နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာတိုးဆောင်ရဲ့အကျဉ်သူဒီဆိုတဲ့ဇာတ်လမ်းလေးရဲ့ဇာတ်သိမ်းပိုင်းပဲဖြစ်ပါတယ်ခင်ဗျာဒီလိုနဲ့ပဲဝေလိဝတီနန်းဆောင်သစ်ကြီးဆောက်လုပ်မှုမှာဆရာကြီးအရိယာနဲ့အတူနန်းနဲ့ဆိုတဲ့လူတစ်ယောက်ဟာတရက်တာပါဝင်လာခဲ့တယ်အစပိုင်းရက်တွေကတော့သူ့အတွက်တင်ယူသူတက်တက်တာဖြစ်ခဲ့တယ်ဒါပေမဲ့သိမကြပါဘူးဘဝဆက်ဆက်လိုက်ပါလာခဲ့တဲ့လွယ်လင်းတကူတက်မြောက်သောပါရမီကဒီနေရာမှာလဲသူ့ကိုအထောက်အကူပြုလာတယ်လေဆရာကြီးလှုပ်ပုံကိုင်ပုံတွေကိုကြည့်တယ်အုံနောက်နဲ့နာယူမှတ်သားတယ်နှလုံးသားနဲ့ဆရာကြီးနေရာမှာခံစားတယ်ပြီးတော့ကိုယ့်အမြင်ကိုယ့်အတွေ့ကိုယ့်အသိနဲ့ပေါင်းပြီးလက်တွေ့လှုပ်ကြည့်တယ်ထိုအခါမှာသူ့ရဲ့လက်ရတွေကတမျိုးတမီထူခြားလာတယ်နောက်ပိုင်းရက်တွေမှာသူဟာဝေလူဝတီနန်းဆောင်တစ်ကြီးအတွက်ပူပေါင်းလှုပ်ဆောင်သူတယောက်ဖြစ်မှမသိဖြစ်လာခဲ့တယ်ထို့ထက်နောက်ပိုင်းကျတော့နေ့ဒီမှာတော့ဆရာကြီးကိုယ်တိုင်အံ့ဩချီးမွမ်းယူရတဲ့ဘီသူကကောင်တယောက်ဖြစ်သူနန်းနယ်ရောက်ရှိလာခဲ့ပါပြီ။ဩဃာတလောကကြီးကတော့သူ့ရဲ့လုပ်ငန်းဆောင်တာတွေကိုအပြတ်မရွေးမရှိပုံမှန်လှုပ်ဆောင်နေကြတိုင်းလှုပ်ဆောင်နေလျက်ပါ။မိုးလင်းတယ်မိုးချုပ်တယ်ပြီးတော့အသူရိန်နေမင်းကြီးကိုတပတ်ပတ်တယ်။တပတ်ပြည့်ပြီးတိုင်းသူ့ရဲ့လုပ်ရတာဝန်တွေကိုပခုံးထမ်းတင်လို့စတဲ့တဘိုးတိုးပြီးထမ်းရက်တယ်။ဒီအခါမှာတဘာဝဆိုပြီးဖြစ်ပေါ်လာတယ်။တဘာဝကိုချစ်ရင်တဘာဝကလည်းငဲ့ညှတယ်မုန်းရင်တော့တန်ခတ်တတ်တယ်တဘာဝကိုစန့်ကျင်မှမသိစန့်ကျင်နေသူတွေရှိတယ်သူတို့အတွက်ကတော့ရက်လက်ကအတိတ်ကောင်းလာတယ်မထင်ပါဘူးအထူးသဖြင့်ခန္ဓာကမစန့်ကျင်လို့တော့လဲစိတ်ကစန့်ကျင်နေတဲ့အခါမျိုးမှာပါနောက်ပိုင်းညတွေမှာဆရာကြီးအိတ်ခမ်းစီမှာကြောက်စစ်တန်တွေခက်ဆက်စိတ်ဆိုသလိုကြားလာရတယ်ဝေလူဝတီစံနန်းဆောင်တစ်ကြီးမှလည်းခက်ဆိတ်ဆိတ်ဆောက်လုပ်မှုကြောင့်ရုပ်လုံးပေါ်တစ်ထက်ပေါ်လာပါပြီ။တရက်ဆရာကြီးသူ့ကိုတူဦးတဲ့ခေါ်တွေ့လာတယ်။ထိုရက်ဟာသူ့ရဲ့ဇာတာပုံထက်ဝယ်လက်သခင်ဆယ်တက်မှာရက်သွားတော့ရက်ဖြစ်တယ်လို့ဆရာကြီးအတွက်မှာတော့အိပ်ဆက်ခြင်းကဒုက္ခပေး၍မျောလင်းချက်သို့လက်လွှဲလိုက်ရတော့ရက်တရက်လည်းဖြစ်ခဲ့တယ်။ဆရာကြီးနေမကောင်းဘူးလား။သူ့ကိုကြောင်ငယ်ငယ်ကြီးနေရာမှာစကားတန်ကြောင်သတိဝင်သွားသလိုမျက်တောင်ကိုနှစ်ချက်သုံးချက်ပုတ်ခဲ့တယ်။ငါလားအေးကောင်းပါတယ်ကွာကောင်းတယ်လားဆိုတယ်ဆရာကြီးပုံစံကငူငိုင်ငိုင်နဲ့ကျွန်တော်သတိထားမိနေတာကြာပြီဆရာကြီးကိုကြည့်ရတာအရင်လိုမဟုတ်ဘူးမျက်တွင်တွေလည်းကျနေတယ်အသားရည်တွေလည်းခြောက်ကပ်ပြီးတော်တော်လေးလည်းပိန်သွားတယ်သူ့ထင်မြင်ချက်ကြောင့်ဆရာကြီးကိုပြန်ကြည့်ရဲ့ပန်ပန်းလို့ဖြစ်ပါလိမ့်မယ်ညဘက်တွေဆရာကြီးဘာလို့မအိပ်တာလဲအိပ်ပါတယ်ကွမအိပ်ပါဘူးဆရာကြီးအခန်းကကြောက်စစ်တန်တွေညတိုင်းလို့ကြားနေရတဲ့ဥစ္စာဆရာကြီးမှာတပ်ပြင်းရှည်ကြီးတစ်ခုကိုချတယ်နောက်ပြီးဘဝင်မကြသလိုလဲခေါင်းရမ်းပါတယ်ငါအခက်တွင်းနေတာလဲအဲ့ဒီကိစ္စပါပဲကွာအဲ့ရီမွားတဲ့ရက်တွေခုနောက်ပိုင်းတော်တော်များသွားပြီကျွန်တော်ရိပ်မိပါတယ်ငယ်ရွယ်စဉ်အချိန်တုန်းကဆိုတော်တော်ကိုမှငါအိပ်လို့ကောင်းခဲ့တာအခုအိပ်ဆက်ခြင်းနဲ့ပတ်သက်ပြီးငါမှယောဂတစ်ခုဆွဲကပ်နေတယ်ကွယ်ဘာယောဂလဲညဘက်တွေရောင်ရောင်ထပြီးအိမ်မက်နဲ့ကြောက်စစ်နေမိတဲ့ယောဂနေ့ရှည်လများလှုပ်လာခဲ့တဲ့အလုပ်ကြောက်ပဲမတိစိတ်မှဆွဲပြီးညအချိန်တွေမှာပြန်ပေါ်လာသလားမသိပါဘူးတချို့တွေတော့ငါအိတ်လျက်နဲ့ပဲရောင်ပြီးလန်ထားလျှောက်တာတို့ရေထားတောက်တာတို့ဖြစ်တတ်တာကြားဘူးတယ်ငါမှအထူးဆန်းကွယ်ရောင်ပြီးညတကောင်ကြောက်စစ်နေမိတယ်ဘယ်လောက်ထိကြာပြီးဘယ်အချိန်ငါအိပ်ပျော်သွားမှလည်းမသိဘူးမနှက်မိုးရင်ထွင်းတူးလက်ဆကြောက်စားကြောက်နာတွေပဲတွေ့ရတယ်ကြံတာဘာမှမမှတ်မိတော့ဘူးတရက်နှစ်ရက်ဆိုရင်ကိစ္စမရှိဘူးပေါ့ကွယ်အခုကရက်ဆက်လာတော့အတက်အရွယ်နဲ့မခံနိုင်တော့ဘူးဒီလောက်တော့ခံစားနေရတာဆရာကောင်းသမားကောင်းနဲ့မပြဘူးလားဆရာကြီးရဲ့ပြပါကွယ်နှုတ်ပေမဲ့မတတ်တာပါဘူးနောက်ပြီး108တောင်ဇီဒီကြီးအတွက်ရောဝေလူဝတီစံနှန်းဆောင်အသေးအတွက်ရောတာဝန်ယူထားရတာဆိုတော့သူတို့ညွှန်းသလိုစိတ်အေးလက်အေးမနာရတာလည်းပါတယ်အဲ့ဒီအတွက်ပဲအခုမင်းကိုခေါ်လိုက်ရတာပေါ့ဟုတ်ကဲ့ပြောပါဆရာကြီးအခုဆိုငါတို့စောက်လုပ်နေတဲ့စံနှန်းဆောင်ကြီးကအခြေခံအဆောက်အုံပြီးလူတဲ့အဆင့်ကိုရောက်နေပြီမကြခင်ရပ်ပိုင်းတွင်အရေးကြီးတဲ့အစိတ်ပိုင်းတွေကိုကင်တွယ်ရတော့မယ်ဥပမာဆိုပါတော့ကွာစံနှန်းဆောင်ကြီးကိုဆက်လက်ဆောက်လုပ်ဖို့အတွက်ငါမဟုတ်ပဲမင်းကိုတာဝန်ပေးမယ်ဆိုပါတော့အဲ့လိုဆိုရင်မင်းဥဆောင်ဆောက်လုပ်မဲ့စံနှန်းဆောင်ကြီးဟာအများနဲ့မတူတမူထူးခြားနေအောင်မင်းရဲ့လက်ရနဲ့မင်းရဲ့စိတ်ကူးတွေခေတ်အဆက်ဆက်တည်တံ့နေနိုင်အောင်ဘယ်လိုမျိုးစိတ်ကူးစမ်းတွေထည့်သွင်းအသုံးပြုဖြစ်မလဲရုပ်ရှိထွက်လာတဲ့မိကွန်းကြောင့်ခေတ္တခဏတော့နှုတ်ဆက်သွားရတယ်ဥပမာကွာ
ဆန်နန်းဆောင်ဝင်ချင်းခမ်းမကြီးကြီးကိုဧကမန်းဆောင်ဖြစ်ငါတို့သတ်မှတ်ထားကြလေသတ်မှတ်ထားကြတယ်မလားအဲ့ဒီခမ်းမဆောင်ကြီးကိုဘလို့စိတ်ကူးတွေနဲ့တိဆောက်ပြီးဘလို့မင်းအလှဆင်မလဲဒါကတော့တိတ်မခက်လာပါဘူးစိတ်ထဲမှာအကြိမ်ကြိမ်တိဆောက်ပြီးသားခမ်းမကြီးပဲလေပုံချမ်းပင်နှလုံးသားရဲ့တောက်တနေရာမှာရည်ညှိတက်နေကြတာကြာပေါ့နန်းတွေနှကန်းကိုမတိမတာဖိခိုက်လိုက်ရင်အရင်ဆုံးလက်အုပ်ထိခြိထားဟန်ရှိတဲ့ရမင်းသူစာရဲ့ပုံတူရုပ်တုတစ်ခုကိုသွင်းလောင်းမယ်အဲ့ဒီရုပ်တုဟာဗညင်မှုခောက်ချိုးညင်မှုတွေနဲ့လှပတင့်တယ်နေရမယ်အဲ့ဒီရုပ်တုကိုခမ်းမကြီးရဲ့အလေတက်တက်မှာထားမယ်ပြီးရင်ရုပ်တုရဲ့ဘေးဘက်ညာနဲ့အရှိဘက်နေရန်ကိုမှအလင်းဝင်ပေါက်တွေဖောက်မယ်ဒါပေမဲ့နေရန်တစ်ခုစီမှာရှိနေမဲ့အလင်းဝင်ပေါက်တွေဟာတစ်ဖက်နဲ့တစ်ဖက်အကွာဝေးအနေမြင့်တူကြမှာတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ဝင်ပေါက်တွေကတဆင့်ဝင်လာမဲ့အလင်းတွေဟာရုပ်တုကိုစကားပြောနေမှာဖြစ်လို့ပဲပြီးရင်အဲ့ဒါကပဲတရက်တာအတွက်ရမင်းသူစာရဲ့အချိန်ခွဲဝေမှုပုံစံဖြစ်နေမှာမလို့စိတ်ဝင်စားစရာပဲတောင်ကုန်းကိုကြောကတ်ထားတဲ့ကျွန်တော်တို့ဆန်တန်းဆောင်ကြီးရဲ့အနေထားအရနေရဲ့အလင်းရောင်ဟာရုပ်တုရဲ့ဘယ်ဘက်နေရန်စီကနေစတင်ထွက်ပေါ်လာပါလိမ့်မယ်နေရန်တွေရဲ့အောက်ဖက်အရက်စီမှာအစင်လာအဖြစ်မကျင်းလုံးမကျဲလုံးနဲ့အပြောက်အမွန်းတွေအလှပတွေနဲ့တစားဆင်ထားတယ်ဘန်းကြီးတော့ပြတင်းတကားပေါက်ရှိနေပါလိမ့်မယ်ဒါပေမဲ့အဲ့ဒါတွေဟာအလင်းဝင်ဖို့တတ်တာဖြစ်ပြီးဘာသာစကားမရှိဘူးအလင်းမပြောမဲ့ဘာသာစကားဟာပြတင်းတကားတွေရဲ့အပေါ်ဘက်အရက်မှာရှိနေမဲ့တခုတည်းစီသောအလင်းဝင်ပေါက်ကသာဖြစ်တယ်နေလုံးဟာအရှင်တစ်ခုနဲ့မြင့်တက်လာပြီးနောက်အလင်းဝင်ပေါက်ရှိရာကိုရောက်လာမယ်နေလုံးကထွက်ပေါ်လာမဲ့အလင်းဟာဝင်ပေါက်ကိုဖျက်ပြီးရမင်းသူစာရုပ်တုရဲ့ခြေစုံမှာလက်ဦးခိုက်လိုက်မယ်အဲ့ဒီအချိန်ဟာဝေလူဝတီမင်းသမီးလေးရဲ့လမ်းလျှောက်ထွက်ချိန်ဖြစ်လိမ့်မယ်ယောက်ျားသားတွေကိုအစိမ်မပြတ်ဖျော်ဖြေပေးနေရမယ်ပြည်သူစာတူတွေအဓိကလိုအပ်တာအဆောင်ရောင်အခမ်းအနားတွေပြင်ကျမ်းမာရေးပါကျန်တဲ့စီးပွားတွေတမားတော်တွေအနီးကပ်ရှိတော့လဲတရက်မှာအနည်းဆုံးတစ်ချိန်တော့ကိုလက်လှုပ်ရှားမှုလိုအပ်ပါလိမ့်မယ်အဲ့ဒီအတွက်နေရဲ့အလင်းရောင်သူမခြေစုံကိုဥခချိန်ဟာသူမအတွက်လမ်းလျှောက်ထွက်ချိန်ကိုလက်လှုပ်ရှားချိန်သာဖြစ်တယ်ဆိုပါအလျင်တစ်ခုနဲ့ဆက်လက်ထွက်ခွာလာမဲ့နေလုံးဟာဘယ်ဘက်နေရန်ကိုကြော်ပြီးဆန်လန်းဆောင်တဲ့မျက်နှာချင်းဆိုင်အရက်ကိုရောက်လာပါလိမ့်မယ်အဲ့ဒီခါနေလုံးဟာလည်းအတော်အတန်မြင့်တက်သွားပြီဖြစ်တဲ့အတွက်အရှိဘက်နေရာမှာရှိနေမဲ့အလင်းဝင်ပေါက်ဟာလည်းတင်းတင်းတဲ့အမြင့်တနေရာမှာရှိသွားပါပြီပြီးရင်ဝင်ပေါက်ကိုဖျက်ကျော်ပြီးကြာရောက်လာမဲ့အလင်းစုဟာလည်းရမင်းသူစာရုပ်တုရဲ့ခြေစုံပေါ်မှာရှိမနေတော့ပါဘူးချီမူထားတဲ့သူမရဲ့လက်အစုံပေါ်မှာရောက်သွားပါပြီအဲ့ဒီချိန်ဟာဝေလိဝတီမင်းသမီးရဲ့အဲ့တွေ့ချိန်တာဖြစ်ပါတယ်လက်ဆရာကဘလို့ပဲကြိုးကင်ထားပါစေရွှေနှန်းရှင်မင်းတရားကြီးချမှတ်တဲ့အမိန့်တော်မှာရမင်းသူစာနဲ့တညတ်တာပျော်ပါခွင့်ရရှိမဲ့အမျိုးသားကိုစုပ်ဖြတ်မဲ့အခွင့်အာဏာရမင်းသူစာထံမှသာရှိပါတယ်ရမင်းသူစာနှိမ့်သက်သဘောကြမှသာတညတ်တာပျော်ပါခွင့်ကိုရရှိပါလိမ့်မယ်အဲ့ဒီအတွက်အဲ့တွေ့ချိန်ထားပြီးအခွင့်ပါလာတဲ့အမျိုးသားတိုင်းကိုရမင်းသူစာလိလာဆုံးဖြတ်နိုင်ဖို့လိုပါတယ်။အော်အဲ့တွေ့ချိန်ပြီးရင်တော့ကျန်တဲ့အချိန်တွေဟာရမင်းသူစာရှိုးရည်တော်သုံးဖို့စားတော်သုံးဆောင်ဖို့အနားယူဖို့စတဲ့အချိန်တွေသာဖြစ်တယ်။ဒီနေ့တာအတွက်အရေးကြီးဆုံးအချိန်ကပြဝဝအနားယူပြီးအုံနောက်ကြည်လင်နေမဲ့ညနေခင်းအချိန်မှာသူ့အလုပ်ဝတ်တရားကြေပုံတဲ့နေလုံးဟာလည်းအဲ့ဒီအချိန်ကမှလက်ရနေရန်ကိုရောက်ရှိလာပါပြီဝင်ပေါက်ကကြာရောက်လာမဲ့အလင်းစုကရမင်းသူစာရဲ့ဥကောင်းတက်တဲ့ကိုစိုက်စုလင်းကျင်းနေလိမ့်မယ်ဒါဟာလက်ရှိဘဝကိုအင်မတန်မှယွံမုံသောရမင်းသူစာအတွက်အရေးကြီးသောဓမ္မစာပေတွေကိုလေ့လာရမယ့်အချိန်ပဲဘာအတွက်လဲဓမ္မထဲမှာကောင်းမြတ်သောတရားတွေရှိနေတယ်ဘဝနေနေထိုင်နည်းတွေရှိနေတယ်နောက်ဘဝကောင်းဖို့အတွက်ယခုဘဝမှာကျင့်ကြံနေထိုင်ရမယ့်နည်းလမ်းတွေရှိနေတယ်လက်ရှိဘဝမှာမကောင်းရခြင်းရဲ့အကြောင်းအရာတွေကိုလည်းပြန်ပြောင်းရှာဖွေဖို့သင်ခန်းစာယူဖို့အတွက်အခွင့်အရေးတွေရှိနေပါတယ်အဲ့ဒီအတွက်အလင်းစုဥကောင်းတက်တဲ့ရောက်ချိန်ဟာသူမရဲ့အုံနှောက်နဲ့နှလုံးသားတွေအရေးကြီးဆုံးအချိန်သာဖြစ်ပါတယ်ဆရာကြီးရဲ့မျက်လုံးအစုံမှာမြင့်တက်သွားရင်ပြီးတော့ဥကောင်းကိုတစ်ချက်ချင်းခက်လေးလေးညှိရင်အခန်းကိုရောဘာအယောင်တုံးမယ်လို့စဉ်းစားထားလဲအစိမ်းရောင်နုနုကိုတုံးမယ်ဒီရချက်ကရောက်လာသူမှန်သမျှကိုအေးချမ်းစေခြင်းလို့ပါအစိမ်းရောင်ဆိုတာအစိတ်ရဲ့အဓိပ္ပာယ်တစ်မျိုးလေရန်ညိုးကြီးအမုန်းပွားတာကိုချင်းတိတ်ခါဖောက်ပြန်ပြက်ယွင်းတာကြောက်ရွံ့ခြင်းမနာလိုဝန်တိုးခြင်းတွေရဲ့အထိမ့်မဲ့တင်ကြတာလည်းမဟုတ်ဘူးလား
ဟုတ်ပါတယ်ဒါပေမဲ့အစိမ်းရောင်ကဒွိသဘောကိုစောင့်ထားပါတယ်ဆရာကြီးပြောတာတွေကအစိမ်းရောင်ရဲ့ဂုဏ်တက်တိများဖြစ်တယ်လို့အမြဲစိမ့်လန်းခြင်းအမြဲရှင်းတန်ခြင်းသဘောကိုလည်းတစ်ဖက်တစ်လမ်းကဖော်ပြနေပါတယ်ပြီးရင်တည်ငြိမ်အေးချမ်းခြင်းငယ်ရွယ်နှုပြခြင်းပေါ့ပါတော်လက်ခြင်းမေတ္တာကရုဏာထားခြင်းစိတ်သက်မြင့်တက်ခြင်းသဘောတွေလည်းပါဝင်လို့အစိမ်းရောင်ကိုရွေးချယ်အသုံးပြုခြင်းသာဖြစ်တယ်အစိမ်းဆိုတာဒွိသဘောဆောင်နေလို့ရောက်လာတဲ့သူတွေကအစွန်းနှစ်ဖက်လုံးကိုခံစားသွားရရင်ရောအဲ့ဒီအတွက်တော့နှုတ်မှုရာနဲ့ထပ်လောင်းပုံဖော်ရမှာပေါ့အဲ့ကဲဆောင်ကိုကျွန်တော်တိဆောက်နေစဉ်တခြားရောက်လာသူပေါင်းနှလုံးစိတ်ဝမ်းအေးချမ်းကြပါစေဆိုတဲ့စကားကိုအကြိမ်ကြိမ်ရွတ်ဆိုနေမယ်လေပြီးရင်စိတ်အမှုရာနဲ့အပြည့်ဝနေမယ်နှုတ်မှုရာနဲ့အစိမ်မပြတ်ရွတ်ဆိုမယ်ကိုယ်မူရာနဲ့လည်းခန္ဓာကိုယ်ကရှိသမျှအားကိုအကုန်သုံးပြီးစေတနာအပြည့်နဲ့တိဆောက်မယ်ဒါဆိုကျွန်တော်ရဲ့ဧကန်ဆောင်ကြီးကသူမတူတဲ့ခံစားချက်တွေနဲ့အေးချမ်းတင့်တယ်နေမှာပါဒီတစ်ကြိမ်လဲဆရာကြီးမှာသူ့ကိုကြည့်ပြီးအကြောင်းသားဖြစ်သွားပြန်တယ်ဒါပေမဲ့ဆရာကြီးမျက်လုံးတွေကမြင်ရခဲ့တဲ့ပုံစံမျိုးနဲ့တခန်းတနာတောက်ဆူနေတယ်ထွက်လာတဲ့စကားကတော့တခုံးတည်းပါအံ့ဩစရာပဲပြီးတော့မိကွန်းတစ်ခုလည်းတစ်ဆက်တည်းဆိုသလိုထွက်ပေါ်လာတယ်ထပ်ပြစ်ကျင်တာကိုရှိသေးလားတခုပဲပစ္စည်းအထားအသို့နဲ့ပတ်သက်ပြီးဗတ်ညှိမှုကိုနေရာတိုင်းမှာကျွန်တော်မသုံးကျင်ဘူးတချို့နေရာတွေမှာဗတ်ညှိမှုကိုစနစ်တကျချိုးဖောက်ခြင်းတယ်ဘာကြောင့်လဲယမင်းသူစားရဲ့စိတ်အစဉ်ကိုဖော်ပြခြင်းလို့ဒီနေရာမှာဒီအရက်မှာဝေလူဝတ္တိမင်းသမီးဖြစ်နေနေရတဲ့ဘဝကိုယမင်းသူစားမပျော်ပိုက်ဘူးလေအဲ့ဒီတော့သူမရဲ့ခံစားမှုကိုလည်းတစုံတစလေးဖြစ်ဖြစ်ဖော်ပြပေးခြင်းတယ်ဒါမှနှောင်းလူတွေယမင်းသူစားတမိုင်းကိုလေးလာတဲ့အခါအဆောင်ရောင်အခမ်းအနားနဲ့မင်းသမီးတစ်ပါးလို့နေရတော့လေဒီဘဝကိုသူမလုံးလုံးမပျော်ပိုက်ကြောင်းသိခွင့်ရမှာပေါ့ထူးကဲတဲ့ပါရမီဆိုတာမြတ်တော်မိန်းမတွေအတွက်အတုံးမတဲလှကြောင်းသိစေခြင်းတာလည်းပါပါတယ်စကားဆုံးတော့ဆရာကြီးမှာခေါင်းတစ်ဆက်ဆက်ညှိပြီးတပ်ပြင်းရှည်ကြီးကိုချတယ်အပြင်မှာနေပြင်းပြင်းပူနေပါပြီတအောက်နေဆို108တောင်ပြည့်စီဒီကြီးတီထားမှုလုပ်ငန်းခွင်ကနေမောင်ရွေးထမင်းစားပြန်လာတော့မယ်တပ်ပြင်းတဲ့သူဆရာကြီးရဲ့ပါလျ6ကတ်နေတော့ခန္ဓာကိုယ်မှာလည်းသူမတူအောင်ငြိမ်ကျသွားပါတယ်တစုံတရာပေါ်မှာအလေးအနက်စဉ်းစားနေဟန်ဖြစ်တာမို့စကားတော့၎င်းကိုလက်လှုပ်ရှားမှုတစ်ခုခုတော့၎င်းသူမလုပ်ရဲပါဘူးထို့နောက်ဆရာကြီးစီကဒုတိယအကြိမ်မြောက်တပ်ပြင်းရှည်ကြီးကိုထက်ကြရတယ်ပြီးတော့ငါဇေဒီကြီးဘက်ကိုပဲအာယုံပြုတော့မယ်ကွယ်နန်းဆောင်တေးတိဆောက်မှုကိုမင်းပဲတာဝန်ယူလိုက်တော့ရောက်လာသူအပေါင်းနှလုံးစိတ်ဝမ်းအေးချမ်းကြပါစေရောက်လာသူအပေါင်းနှလုံးစိတ်ဝမ်းအေးချမ်းကြပါစေရောက်လာသူအပေါင်းနှလုံးစိတ်ဝမ်းအေးချမ်းကြပါစေအုတ်တခါစီတိုင်းတန်လျက်တစ်ခါချတိုင်းသူအချိန်ချင်းရွတ်ဆိုနေမိတယ်ဘာပဲဖြစ်ဖြစ်ပါကောင်းသောရည်ရွယ်ချက်နဲ့ရောက်လာသည်ဖြစ်စေမကောင်းသောရည်ရွယ်ချက်နဲ့ရောက်လာသည်ဖြစ်စေရောက်လာသမျှလူအပေါင်းကိုတော့အေးချမ်းစေခြင်းမိတာအမှန်ပါဒါဟာဧည့်သည်တွေပေါ်အိမ်ရှင်ကထားရှိရမယ့်ဝတ္တရားတစ်ခုဖြစ်တယ်လို့ဧကန်းဆောင်ဆိုတဲ့အမည်နာမအောက်မှာရှိနေတဲ့တာဝန်တစ်ခုလည်းဖြစ်ပါတယ်ပြီးတော့နိုင်ငံတွေရဲ့အောက်ဘက်အရက်စီမှာဗတ်ညီမှုကိုအခြေခံပြီးဗြိတိန်ကားများကိုစလုပ်တယ်ဗြိတိန်ကားပတ်လက်မှာတော့အလွန်တရာမှဘေလီဖြစ်ပွဲကောင်းတဲ့ချူပန်းချွန်းတွေတွေကိုပုံဖော်ထားတယ်ဒါပေမဲ့အဲ့ဒါဟာတာမန်မြင်နေကြပန်းကနုမျိုးတွေမဟုတ်ဘူးသူ့ရဲ့ရိမ့်နှဲပုံပါလျက်တွေ့ပြောင်းပုံတွေကပန်းကနုဆိုတာထက်ပိုကဇက်မင်းသမီးတယောက်ကကြိုးစင်းနေဟန်ရိမ့်နှဲကခုန်တဲ့ဘက်ကိုပိုနေတယ်တည်တည်ချာချာကြည့်လေထင်ရှားလာလေပါပဲအဲ့ဒီအတွက်တော့ပုံဖော်သူနန်းတဲ့အတွက်ဝမ်းသာကလူတာထက်ပိုနေတယ်လေအစော်လက်မျိုးမှာရှိနေတဲ့သူ့အိတ်ခံမှာတော့ရမင်းသူသာကကြိုးစင်းနေဟန်ပကြီးပုံတွေမနှဲမနှောကြံ့နေရဲ့မဟုတ်လားပြီးတော့နောက်မှဆရာကြီးအရိယအကူကြီးနဲ့လက်အုပ်ချပြီးမတ်တရက်နေဟန်ရမင်းသူသာပုံသူရုပ်တုကိုတွန်းလောင်းပါတယ်ရုပ်တုရတော့ခမ်းမကြီးရဲ့အလေတက်မှာအောက်ခန့်အခင်းကိုအရင်တီဆောက်တယ်ထို့အပေါ်မှာရုပ်တုကိုတင်တော့ဘေးပညာခောက်ကျိုးညီမှုတွေနဲ့ခမ်းမကြီးကျဲကြီးမှာကြက်တရီရှိလွန်သွားတယ်ယုံကြီးတပ်ဝင်တွန်းလောင်းခဲ့တဲ့ရုပ်တုဖြစ်လေတော့တက်ရှိလူတယောက်လာတော့ထင်မှတ်မှားရတယ်ထိုအရာများပြီးတဲ့နောက်မှာတော့အရေးကြီးတဲ့အပိုင်းကစတင်လာပါပြီအလင်းရောင်ကြာရောက်ဖို့အတွက်နေလုံးရဲ့အလင်းအနေအမြင့်ကိုချင့်တွက်ပြီးဝင်ပေါက်တွေကိုဖောက်လို့ရတာပေါ့ရည်ရချက်ကမတူလို့နေရန်တစ်ခုချင်းစီမှာရှိနေမဲ့အလင်းဝင်ပေါက်အကွာဝေးတွေဟာလည်းမတူဘူးအမားခံလို့မရတဲ့အတွက်
ရည်ရွယ်ချက်ပုံပေါ်စီလိုတဲ့ဆန္ဒကိုလည်းနည်းနည်းလေးမှအာမလျော့ခဲ့ဘူးဒါဟာယမင်းသူစာပေါ်ထားတဲ့သူ့ရဲ့စစ်မှန်သောစေတနာပါထိုစေတနာမှန်တ၍သူ့ရဲ့ချင်းတွက်နေရာချထားမှုဟာလည်းခေတ်ကာလဘလို့ပဲပြောင်းပြောင်းမှန်ကန်ကနေပါလိမ့်မယ်ထို့နောက်မှာတတ်မှတ်သောရည်ရွယ်ချက်ပေါင်းမြောက်ရန်အတွက်ခမ်းမကြီးတစ်ခုလုံးအားအစိမ်းနှူးရောင်ကိုရွေးချယ်တုပ်လိမ့်ပါတယ်ပြတင်းလိပ်ကာတို့အတွက်အစိမ်းရဲ့အိမ်နီးချင်းမိဖက်ရောင်ဖြစ်သောအပြာနှူးရောင်လေးကိုရွေးချယ်တက်ဆင်တယ်ထို့အတွက်အယောင်တည်းရဲ့သဘောတရားအရာဧည့်ခန်းဆောင်ဟာအစဉ်တစ်ဖြည်းအေးမြနေပါလိမ့်မယ်တိုးဝင်လာသောလက်ဆက်သည့်လေးအရှိန်နဲ့အပြာရောင်လိပ်ကာစားလေးတွေဟာတလူလူလွင့်နေလိမ့်မယ်ရောက်လာသူအပေါင်းအတွက်အေးစိတ်သောအရာသာကိုခံစားရလိမ့်မယ်ထိုအရာတွေဘာမှမရှိတော့ဘူးဆိုရင်ရောဘာမှရှိတော့ရင်လည်းစိတ်အမူအရာနှုတ်အမူအရာကိုယ်အမူအရာတို့ကြောင့်တက္ကရီဘလောက်ပြောင်ပြောင်အေးချမ်းနေမှာပါပဲဒါဟာယမင်းသူစားပေါ်ထားတဲ့သူ့ရဲ့စေတနာနဲ့သစ္စာပဲလေချိုးရည်သုံးဆောင်ရည်အတွက်တော့ရေစိန်ကန်ရဲ့အပေါ်ဘက်မျက်နှာကျက်စီမှာပကြီးကားကြီးတစ်ချက်လိုပါလိမ့်မယ်မြင့်မာသောအရက်စီတစ်ခုမှာတသွင်သွင်စီးကြနေမဲ့ရေတံခွန်ပုံစံပကြီးကားကြီးတစ်ချက်ပါရေမုံရေမွားတွေကပတ်ဝန်းကျင်ကိုတစ်ဖွာဖွာလင့်စင်နေမယ်တစ်ကိုင်းထက်မှာငှက်လေးတွေဓားနေမယ်လက်ပြလေးတွေကဟိုမဒီမှဝဲပြန်နေကြမယ်ထိုပကြီးကားကိုရေစိန်အနားယူရင်းမော်ကြီးနေပြီးရင်မင်းသူစားကိုယ်တိုင်ပါကြီးနေရင်းနဲ့ရေတံခွန်ကလွင့်ပြန်လာမဲ့ရေမုံရေမွားတွေကသူမခန္ဓာကိုယ်ကိုတစိမ့်စိမ့်လာထိနေသလိုခံစားရလိမ့်မယ်ငှက်ကလေးတွေရဲ့တီးတီးတန်ကိုကြားလာရလိမ့်မယ်လက်ပြလေးတွေကသူမနဘေးမှာပြန်ဝဲနေကြလိမ့်မယ်ဟိမဝန္တာတော်အနှံ့ကပန်းပေါင်းစုံမွေးရနံ့တွေကိုပါအလင်းသိရင်သူမခံစားရနိုင်တယ်ထို့အတွက်တော့အလွန်တရာမှမွေးပြန့်သောပန်းကလေးတွေရေစိန်ကန်ရဲ့ပတ်ပတ်လက်မှာရှိနေဖို့လိုပါတယ်ပွင့်ဘက်တွေကလည်းရေမျက်နှာပြင်ထက်တရိပ်ရိပ်မျောပါနေပါလိမ့်မယ်သူမရဲ့နူးညံ့သောလက်ချောင်းလေးတွေနဲ့ထိုပွင့်ဘက်လေးတွေကိုတိုးထိကြည့်လိမ့်မယ်စိတ်လိုလည်းရရှိခဲ့ရင်လက်ခုပ်လေးနဲ့ခတ်ရင်တသင်းသင်းမွှေးကျူကောင်းအခွင့်ကောင်းရနိုင်တယ်ချိုးရည်သုံးဆောင်ရည်အတွက်ကတော့သူမလန်းဆန်းလက်ဆက်နိုင်ဖို့အရေးသာအဓိကပါရေကန်မှတက်လျင်တက်ချင်းသူမအားအသစ်တွေနဲ့အသစ်တစ်ဖန်ပြန်လည်ရှင်သန်နိုင်ရမယ်လေပြီးတော့စားတော့သုံးဆောင်အနီရောင်ဟာနှလုံးခုန်နှုံးကိုမြင်စေတယ်တဲ့အစာခြေဖြတ်နိုင်မှုနဲ့စာလောင်မွတ်သိမ့်မှုကိုအားပေးတယ်တဲ့အစားအသောက်ပြတ်သူများအစားအစာစားလိုစိတ်နည်းသူများအနေနဲ့အနီရောင်ဝတ်ကိုဝတ်ဆင်၍အနီရောင်စပွဲခင်းတွင်ပြင်ဆင်စားသုံးပါကစားကောင်းတောက်ကောင်းပါလိမ့်မယ်တဲ့ဒီလိုအဓိပ္ပာယ်တွေရစားတော့ဆောင်ကိုအနီရောင်ရှိသောအရာများစု၍ဒဇာဆင်ဖို့လိုအပ်လာတယ်လူသဘောလူသဘာဝဆိုတာကအိပ်ပြက်ရင်အစာပြတ်တယ်လေပြေးတစားလောက်အိပ်ပြက်မဲ့လူဒီလောကကြီးတွင်ဘလို့ချက်ရှာလို့တွေးလိမ့်မယ်မထင်ပါဘူးအဲ့ဒီအတွက်ကျမ်းမာရေးနဲ့ခန္ဓာကိုယ်အင်အားရာဝေလူဝတီမင်းသမီးလေးစားကောင်းတောက်ကောင်းနေဖို့လိုအပ်လာတယ်ဆန်နှန်းဆောင်ရဲ့အောက်ဘက်အတွက်အရေးကြီးသောနောက်တစ်ခါကတော့နတ်သားဆောင်တော်ပါထိုအခါကတော့လက်အဝင်ဆုံးနဲ့အားအထက်ရဆုံးပါပဲနတ်သားဆောင်ဆိုတာနဲ့အညီတိုးဝင်မိတဲ့အချိန်တိုင်းမှာပန်းဝင်းမုံတွေလွှမ်းခြုံပေးထားနိုင်ဖို့လိုတယ်လေထိုအရာတွေပြီးစဉ်မှာတော့အပေါ်တဲ့အတွက်ပထမဦးဆုံးဖြစ်တည်လာတာကအနားယူဆောင်သို့မဟုတ်လေသာဆောင်စိတ်ရဲ့လွတ်လပ်မှုကိုပေးခြင်းလို့အနားယူဆောင်ကိုအမိုးအကာမထားပါဘူးတကားဖွင့်လိုက်တာနဲ့ဟင်းလင်းပြင်ထဲရောက်သွားသလိုမျိုးခံစားရရှိပါလိမ့်မယ်ပြီးတော့တောတောင်ရဲ့လှပစိမ့်လန်းမှုလက်ဆက်မှုတို့ကိုတိုက်ရိုက်ထိတွေ့လိမ့်မယ်သိကြပါတယ်သူမနှစ်သက်ပါလိမ့်မယ်လက်ဖက်ရည်သုံးတော်ဆောင်ဒီဆောင်ကတော့အရေးကြီးတဲ့အခန်းကဏ္ဍကိုရောက်လာခဲ့ပါပြီအကြောင်းကဝေလူဝတီဆန်နှန်းဆောင်မှာရှိနေမဲ့အဆောင်အသီးသီးအနက်မှာလက်ဖက်ရည်သုံးတော်ဆောင်နဲ့အိတ်ခမ်းဆောင်ဆိုတာကတပ်ဝင်လှုပ်ရှားလာမဲ့အဆောင်တော်တွေလေတဘာဝအရာဝေလူဝတီမင်းသမီးနဲ့တညတာပျော်ပွားခွင့်ရမဲ့မြည်သည့်အမျိုးသားကိုမဆိုမင်းသမီးလေးကဤဆောင်တော်မှာအရင်ဆုံးလက်ဖက်ရည်နဲ့တီခင်းအခန့်ရပါမယ်ပြီးမှသာအိတ်ခမ်းဆောင်ကိုပူပြောင်းရမှာဖြစ်ပါတယ်ဒီလိုဆိုတော့ဝေလူဝတီမင်းသမီးလေးနဲ့ညအချိန်တွေကိုကာကွယ်ပေးနိုင်ဖို့အရေးအတွက်ဤအဆောင်တော်မှသာစတင်ရတော့မယ်လေနန်းနယ်ဖြစ်စေခြင်းတော့ခံစားမှုတွေဖြစ်ပေါ်လာဖို့အထူးသဖြင့်ရမင်းသူသားနဲ့မသက်ဆိုင်စေပဲလာရောက်ပျော်ပါသူအမျိုးသားများသာထိရှားစေဖို့စိတ်အမူအရာနှုတ်အမူအရာကိုယ်အမူအရာတွေနဲ့အချိုးညစ်ညစ်အသုံးချရပါလိမ့်မယ်
ကြောက်လန့်ခြောက်ခြားသွားစေနိုင်မဲ့စိတ်ခံစားမှုတွေကိုအိတ်ခမ်းဆောင်မရောက်ခင်ဤအဆောင်မှပင်စတင်၍အစပြုပေးရပါလိမ့်မယ်မနူဟာမင်းကြီးရဲ့နီးကိုလိုအပ်ရင်အသုံးပြုရမှာပါပဲတိဆောက်စဉ်တစ်လျှောက်မှလည်းတကယ်ပဲအသုံးပြုခဲ့ပါတယ်မွန်ကျက်ပိတ်တော်မူကိုတိုက်ရိုက်ခံစားစေခြင်းလို့အခန်းကိုလူတကိုလွတ်ယုံကြည်ချင်းလေးတိဆောက်တယ်အလင်းဝင်ပေါက်ကိုလည်းမရှိသလိုအလင်းလဲပေးမထားလို့ပိမ့်ပိမ့်အောင်မှောင်နေပါလိမ့်မယ်အခန်းထဲမှာတခုတည်းသောသပွဲကရထိုင်ရှိနေပြီးမျက်နှာချင်းဆိုင်မှာကျမ်းပြင်မှနေခါမိုးထိမြင့်သောတင်းပုတ်ထန်ထဟန်ရုပ်တုကြီးတစ်ခုရှိနေပါလိမ့်မယ်ရမင်းသူသာဟာမီးအိမ်ကိုဆွဲလို့ပျော်ပါခွင့်ရသူအမျိုးသားကိုအခန်းတွင်ခေါ်လာရပါမယ်ပြီးလျင်သပွဲမှထိုင်စေပြီးရုပ်တုရဲ့လက်မှာမီးအိမ်ကိုချိတ်ဆွဲပေးရမယ်ထိုအခါမောကြီးသူတယောက်ရဲ့အမြင်မှာတင်းပုတ်ထန်၍ငုတ်ကြီးနေသောခန်းလုံးပြည့်ရုပ်တုမဲမဲကြီးရဲရဲနှိနေသောမျက်လုံးဟထားသောပါးစပ်နေရရက်မှအပေါ်သို့ရှန်တက်နေသောမီးအိမ်ရဲ့အလင်းပြတ်သားမှုအရိပ်ကျမှုတွေနဲ့အချိုးစားပြည့်ရွံ့မှုရှိရင်စဲရုပ်တုကိုမီးအလင်းဖြင့်စွမ်းအားပိုကြီးစေမှုရုပ်တုကြီးသွန်းလုံးစင်မှာနန်းရွယ်ဘက်မှအသုံးပြုခဲ့သည့်ကိုနှုတ်စိတ်အမူအရာ၃ပါးထိုအရာတွေနဲ့သာပေါင်းစပ်လိုက်ရင်လက်ဖက်ရည်တည်ခင်းပြီးနောက်စကားအလိမ့်မှဖြစ်ရမင်းသူသာထွက်သွားပါရင်အခန်းတွင်းမှာကတကောက်သားတွေတူးတဲတာကြံနေခဲ့ပါရင်ထူရိုက်မှုတို့အဆုံးသတ်လေပြီစောက်နှင့်လက်ရိုက်ကိုချပြီးချင်းတကိုယ်လုံးရှိတောက်တင်းနေသောအကျော်ချင်းများဆက်ခနဲပြော့ကျသွားတာကိုအရိယခံစားမိလိုက်တယ်ချက်ချင်းဆိုသလိုပဲရိုင်နေသွားသောခန္ဓာကိုယ်ကြောင့်နယံကိုလက်ထောက်ကထိုင်လိုက်ရတယ်ခေါင်းတွေတရိပ်ရိပ်မူးနေတယ်အမြင်တွေလည်းချက်ချလဲနေတယ်အဲ့ဒါကြောင့်မျက်လုံးကိုမှိတ်ပြီးတည်ငြိမ်အောင်အရင်ဆုံးထိန်းလိုက်ရတယ်ရင်တွင်းမှာလည်းတလှိုက်လိုက်မောလာတယ်လေဒါမျိုးဖြစ်နေတာဘယ်နှညတိုင်ပြီလဲတော့သူရေမရတော့ပါဘူးအနှဲငယ်တည်ငြိမ်လာတော့နယံကိုလက်ထောက်ထားလျက်မှပင်မျက်လုံးကိုဖွင့်ကြည့်တယ်ပြင်ပကအလင်းရောင်တချို့သူ့အခန်းထဲကိုဝင်ရောက်နေပြီဒါပေမဲ့စီမီတန်တွေတော့လှန်လှန်ထွန်းထားသေးပါပြီးတော့ဇပွဲပေါ်မှာလောလောလတ်လတ်ထွင်းထုထားသောကြောက်စာတစ်ချက်ရှိနေတယ်အရိယတပ်ပြင်းကိုချလိုက်တယ်ယခုညလည်းအရင်ညတွေကအတိုင်းပါပဲလားအဲ့ရမှရောင်ထားပြီးအိမ်မက်နဲ့ကြောက်စိတ်နေခဲ့ပြန်ပြီလေဒါပေမဲ့အရင်ညတွေနဲ့မတူတာကထွင်းထုစေကြောက်စာမှာယခုညတွင်အဆုံးသတ်သွားခဲ့ပါပြီကောခြေလမ်းကိုမှန်အောင်ထိန်းရင်ကြောက်စာချက်ရှိရသည်သို့အရိယာတိုးသွားလိုက်တယ်ရှေ့ဆုံးစာကြောင်းသည်ကအခါတစ်ပါးဝယ်လူတူသည်ကြီးကြီးတက်အောင်ကျွယ်ဝသွားခဲ့တယ်ဒါဟာမြည်သူကိုရည်ညွှန်းသောနမိတ်ပါလေနေရမှာစီထောင်ထားသောကြောက်စာတစ်ချက်စီတိုင်းအတွက်နားမလည်နိုင်မှုကယခုထက်တိုင်မပြီးဆုံးနိုင်သည်နောက်တစ်ကြောင်းမှာကအခါတစ်ပါးဝယ်အကျဉ်သူသည်မိမိကိုယ်ကိုအုတ်ခဲတဲအဖြစ်ဖန်တီးခဲ့တယ်ဤစာကြောင်းအတွက်ကတော့သူပြုံးမိသွားတယ်အကျဉ်သူသည်ဆိုတာမြည်သူကိုရည်ညွှန်းမဲ့ယခုလိုအချိန်မှာအထွေထူးစဉ်းစားနေစရာမလိုတော့ဘူးလေအချစ်ဆိုတာရဲ့အနောက်မှာရှိနေတော့ကာကွယ်ပေးလို့စိတ်ကိုလည်းသူသဘောပေါက်ပါတယ်ထို့အတွက်ကြောင့်လည်းခွင့်ပြုပေးခဲ့မှုအလုံးစုံအတွက်သူနောင်တမရပါနှလုံးအိမ်မှာပီတိကိုခံစားရင်ပြတင်းတကားရှိရာတို့အရိယာတွရွ၍ရှောက်လန်းသွားလိုက်တယ်ပြီးတော့ပြတင်းတကားကိုဖြည်းညင်စွာဖွင့်လိုက်တယ်အပြင်လမ်းမထက်စီမှာဝက်ကောင်ဆာလာကိုစီဖြင့်မြို့သူမြို့သားများလှုပ်ရှားသွားလာနေကြတယ်ခေတ္တခဏတော့မျက်မှောင်ကျုပ်သွားမိရဲ့ထူးထူးခြားခြားပါလားပြီးမှရက်ဆွဲတစ်ခုကသူ့ကောင်းတွင်တို့ထိုးတွင်းဝင်ရောက်လာတယ်။ဩဝေလူဝတီနန်းတော်တစ်ဖွင့်ပွဲတော်ရောက်ခဲ့ချပြီပဲအခါတစ်ပါးဝယ်လူတူသည်စုံစုံမြုံအောင်ဆင်းရဲသွားခဲ့၏အဲ့ဒါဘ누구ကိုပြောတတ်လိုက်ဟင်အဖိုးကြောက်ဆောက်ကင်ပြီးကြီးနေရမှမေးလိုက်တော့စိတ်ညစ်မေးကိုအဖိုးကြီးသားညိုကဘ누구ရှိရမလဲကွယ်ဇက်ဆရာတောင်းတပေါ့ရန်သူမျိုး၅ပါးအနက်မှာမိဘီးတန်းကိုသူ့တိမ်နဲ့ခံစားလိုက်ရတယ်သူ့ရဲ့ငွေကြေးဥစ္စာပိုင်ဆိုင်မှုအထောက်အထားတွေအကုန်ပါသွားခဲ့တယ်။ဩကြောက်စာတဲ့ကတိုင်အပြင်မှာတကယ်ပဲဖြစ်လာခဲ့တာပေါ့ဖြစ်တာပေါ့ဖြစ်ဆိုဆရာကြီးအရိယာဆိုတာတာမန်ပုဂ္ဂိုလ်တူမှမဟုတ်တာရုပ်ဆွမ်းအားစိတ်ဆွမ်းအားကိုအပြင်းထန်အားထုတ်ထားသူတူဖြစ်လေတော့သူမသိစိတ်ကထွက်လာတဲ့အကြောင်းအရာတွေကအမိတ်ဒီဂရီလိုများပါပဲမလွှဲမသွေဖြစ်လာရတာကစင့်ညီအံ့ဩမှုပေါင်းနဲ့တပ်ပြင်းကိုသာချလိုက်မိတယ်စိတ်မှလည်းထို့အတိုင်းမန်နေဂျာတက်ဦးမှာတော့အိမ်နရံကိုကြောမိလျက်
အဖိုးကြီးတညိုပြောသမျှကိုစိတ်ဝင်စားနားထောင်နေတယ်ထူးတော့ထူးဆန်းတယ်နော်နန်းနယ်တို့နေပြီးတော့စရောက်တဲ့နေ့မှာပဲဆရာကြီးအရိယာရောင်လို့ပြီးအိမ်မက်နဲ့ကြောက်စစ်နေမိတဲ့ကိစ္စသူတို့နှစ်ဦးကြားမှာမမြင်ရတဲ့ဆက်သွယ်မှုတွေရှိနေတာလားအများကြီးရှိနေတာပေါ့အခုမှစတွေ့ဘူးကြပြီမဲ့အရင်ဘဝတွေကဘလောက်များရင်းနှီးပတ်သက်ခဲ့ကြဘူးလဲမသိတာအဲ့ဒါကြောင့်လဲနန်းနယ်ဘလို့ပဲဖြစ်ခဲ့နောက်ဆုံးဆရာကြီးစီပြန်ရောက်ခဲ့တာပဲလေဒါပေမဲ့နန်းနယ်တို့နေပြီးတော့စရောက်တဲ့ရက်မှာဆရာကြီးကအိမ်မက်နဲ့ကြောက်စစ်ခဲ့တာတော့မဟုတ်ဘူးအရင်ကတည်းကအဲ့ယောဂါကဆွဲကပ်နေခဲ့တာဩစိတ်တစ်ခုတော့မေးလို့ရမလားအဖိုးမေးလေဘာလို့အဖိုးကအဲ့ဒီအကြောင်းတွေသိနေတာလဲဟင်ပြီးတော့ဆရာကြီးအရိယာရေးထွင်းခဲ့တဲ့ကြောက်စာတွေကဘာလို့အဖိုးစီမှာရှိနေတာလဲအဖိုးကြီးသားညိုကသဘောတကျပြုံးရင်မောင်ရွေးဆိုတာကိုမင်းတို့အမှတ်ရအောင်ပါပေါ့ဆရာကြီးရဲ့တပည့်မောင်ရွေးလားဟုတ်ပါအဲ့ဒီမောင်ရွေးဆိုတာကျုပ်တို့အဖိုးရဲ့အဖိုးလေအဖိုးရဲ့ဘိုးဟုတ်တယ်ရေးသားညိုဆိုတဲ့ကျုပ်ဟာဆရာကြီးအရိယာရဲ့တပည့်ပယံဆရာမောင်ရွေးရဲ့50မြောက်မျိုးဆက်ပဲအကုန်လုံးပါဇက်ဟောင်းလောင်းပွင့်သွားကြတယ်လုံးဝထင်မှတ်မထားပါကြီးဟုတ်တယ်အဲ့ဒါကြောင့်လဲဝေလူဝလီစံနှန်းဆောင်ကြီးရဲ့နောက်ဘက်ကအကြောင်းအရာတွေနဲ့ဆရာကြီးအရိယာရေးထွင်းခဲ့တဲ့ကြောက်စာချက်တွေကိုငါတို့မျိုးနွယ်စုရဲ့အမွေအနှစ်အဖြစ်ရရှိခဲ့တာပေါ့ရတော့ကတော့ကြောက်စာတွေကအချက်ရည်စုံမှာပေါ့ကွယ်ဒါပေမဲ့မျိုးဆက်တစ်ခုနဲ့တစ်ခုအကူပြောင်းကာလနေရာဌာနအပြောင်းအလဲကာလတွေမှာတဖြည်းဖြည်းပျောက်သွားခဲ့တာအခုငါလက်ထက်မှာဒီတစ်ချက်ပါဝင်စုစုပေါင်း၄ချက်လာပဲကျန်တော့တယ်ဆရာကြီးအရိယာရဲ့ပထမဆုံးရေးထွင်းတဲ့ကြောက်စာရဲ့ဒီတစ်ချက်ရဲ့နောက်ဆုံးရေးထွင်းသားရဲ့နှစ်ချက်ရဲ့အဲ့ဒါတွေကဘယ်မှာလဲဟင်ကျွန်တော်တို့ကြည့်လို့ရမလားအဖိုးကြီးသားညိုကအိမ်နောက်ဘက်တွင်ချက်ပြုံးနေတော့သမီးဖြစ်သူကိုအော်ကပြောတယ်အဲပန့်ကြီးဆရာကြီးရဲ့ပထမဆုံးကြောက်စာကိုအဘအိယာခေါင်းချင်းကယူလာခဲ့ပါကွယ်မကြလိုက်အလျားနှစ်ပေအနံတပေခွဲခန်းရှိသည့်ထင်ရတော့ကြောက်စာတစ်ချက်ကိုပိုက်ပြီးမက်အဲပန့်မှာအိမ်ရှိခန်းစီရောက်လာတယ်လက်တွင်ရောက်လာသောကြောက်စာကိုအဖိုးကြီးသားညိုကတယူတရပုတ်သက်ကင်တွယ်ပြီးရော့အော်တကယ်အတိအကျပါပဲလားအဖိုးကြီးသားညိုကပြောရင်ဆရာကြီးအရိယာရဲ့နောက်ဆုံးရေးသွင်းသားခဲ့တဲ့ကြောက်စာနှစ်ချက်ဆိုတာရောအဖိုးရှိတယ်အဖိုးကြီးသားညိုကဖျားစင်နဲ့ကက်လျက်နက်စင်လေးရှိရပဲလှန်ကြည့်တယ်ထို့နောက်ကျမ်းပြင်ကိုအာပြုကရက်ရင်နက်စင်ရှိရသို့သွားတာအရာတစ်ခုကိုယူလာပေးတယ်အနှင်းနှင်းလကထွန်းညှိထားမှုကြောင့်ဖျောင်းသားတို့ထူးတက်နေပြီဖြစ်သောအလျားနှစ်ပေအနံတပေပဲရှိကြောက်ပြတစ်ချက်ဖြစ်တယ်အဖိုးကဖျောင်းသားကင်းရာအောက်ဘက်ခြမ်းကိုလက်ဖြင့်ညှင်သာစွာပုတ်တက်ရင်ဒါဆရာကြီးအရိယာနောက်ဆုံးထွင်းထူလာတဲ့ကြောက်စာနှစ်ချက်တည်းကတစ်ချက်ပဲလက်ထဲရောက်ချင်းမှာပဲစိညီစိတ်နဲ့တက်ဦးတို့တုံနာကြောက်စာကိုအလူအရက်ဖက်ရှုလိုက်ကြတယ်မြင်သမျှတော့ကြောက်ထက်အခရာတို့တီဟာဟင်ဖျားစစောဆုံးချင်းပဲစိညီနှုံမှမင်းကွန်းတစ်ခုလှစ်ကနေထွက်လာတယ်ဒါဆိုရင်ဆန်နှန်းဆောင်သိကြီးမှာဝီလိဝတီမင်းသမီးနဲ့ပျော်ပါခွင့်ရသူအလုံးဟာဒီကြောက်စာထဲမှာရေးထားတဲ့အတိုင်းဖြစ်တာပေါ့အဲ့လိုဖြစ်အောင်နန်းနဲ့ကိုယ်တိုင်ကစနစ်တကျတိဆောက်ခဲ့တာကိုရင်ထဲမှာပြင်းရှာပူလောင်ကနေတယ်မီးအိုကြီးထဲ့လွယ်ထားရတယ်လို့မီးညွန့်နေပဲမြို့ချထားရတယ်လို့သူ့တကူလုံးရှေ့ရင်ထကနေတယ်ခန္ဓာကိုယ်ထဲမှာဘာတွေပြောင်းလဲပြီးဘာတွေပျက်စီးကုန်ပြီလဲမသိတော့ပါဘူးသိနေတာတခုကဝီလိဝတီမင်းသမီးရဲ့အိတ်ခမ်းဆောင်ကိုသူတူးတဲ့ဆောက်လုပ်နေတာပါလက်ဖက်ရည်သုံးတော့ဆောင်ပြီးဆုံးသွားကြတဲ့ကသူအိမ်မပြန်ဖြစ်တော့ဘူးဆရာကြီးအရိယာနဲ့လည်းမတွေ့ဖြစ်တော့ဘူးဒီအခန်းကြီးကသာသူ့ဘဝသူ့အသွေးသားဖြစ်နေတယ်လေရမင်းရုပ်လေးရဲ့ချစ်လာသွားသောအိတ်ခမ်းဆောင်ကရောက်လာသူအပေါင်းအတွက်ရင်သက်ရှုမောနေစေရမယ်တကြိတ်စုပ်သက်ဖြစ်နေရမယ်အလွန်တရာမှရနိုင်ခဲ့သောခံစားမှုအပေါင်းတွေလှပလိုက်မောနေစေရမယ်ဒါပေမဲ့ဒါဟာတမန်လာရောက်လက်ပတ်သူအထူးသဖြင့်အရေးအစွန်ကင်းသောစိတ်ထားဖြူစင်သူတွေအတွက်သာဖြစ်ပြီးရမင်းရုပ်လေးနဲ့ညရညတာပျော်ပါဖို့စိတ်ရုပ်စိတ်ညံ့နဲ့ရောက်လာသူတွေအတွက်မှာတော့တွေ့ကြပြီပေါ့လေလူတချို့မှာဘဝနှစ်မျိုးမျက်နှာနှစ်ဖက်ရှိနေတတ်ကြတယ်တဲ့လူကြီးလူကောင်းဆန်သောအပေါ်ယံမျက်နှာနဲ့တကယ်အတွင်စိတ်ပုတ်တံတို့နဲ့လှုပ်ရှားပျော်ပိုက်နေတတ်တဲ့ပကတိမျက်နှာအပေါ်ယံ
မျက်နှာထိန်ချုပ်ထားသည်များဘောင်ခတ်ထားသည်များလိမ်လည်ထားသည်များအားလုံးကိုပကတိမျက်နှာမှာသူတို့ဖွင့်ထုတ်ပြစ်တတ်ကြတယ်ပတ်ဝန်းကျင်ရဲ့လေးစားမှုကိုအပေါ်ယံဘဝမှာခံယူပြီးတကယ်ဘဝမှာတော့မိမိကိုယ်တိုင်ရဲ့ကျေနပ်မှုကိုရှာယူကြတယ်အပေါ်ယံဘဝကိုထင်သာမြင်သာရှိတဲ့အချိန်မှာအသုံးပြုပြီးနောက်ွယ်ကဘဝကိုတော့အမှောင်ထဲမှာထုတ်ပြတတ်ကြတယ်ကြောက်ဖို့လည်းကောင်းလာသလိုတန်ဝေကရစရာလည်းကောင်းလွန်းလာတယ်အလိမ်တကအလိမ်ထဲမှာကိုပြန်လိမ်မိတာကကြောက်ဖို့အကောင်းဆုံးပဲသူမလိမ်ပါဘူးရမင်းရုပ်လေးကိုအရင်တည်းကချစ်ခဲ့သလိုယခုလည်းချစ်နေသေးပါပဲသူမရဲ့ညအချိန်တွေကိုလွန်ခဲ့တော့အတိတ်စီကကာကွယ်ဖို့ကြိုးစားခဲ့ဘူးသလိုယခုလည်းကြိုးစားနေသေးပါပဲသူ့မှာမျက်နှာနှစ်ဖက်မရှိသလိုအလင်းထဲမှာရမင်းသူစားကိုချစ်ခဲ့သလိုအမှောင်ထဲရောက်တော့လေချစ်နေလျက်ပါပဲပိုမှောင်လေပိုချစ်ဖို့ကြိုးစားလေဆိုတဲ့မြဲမြံမှုကိုသူတိတ်သဘောကျတယ်ဒါပေမဲ့သူတိဆောက်ခဲ့တဲ့စံနှန်းဆောင်ကြီးကိုတော့ထိုဆောက်စီမှုတွေကိုခွာချထားရတယ်မဟုတ်ရင်သူ့အတွက်နဲ့ကြံတဲ့သူတွေထိခိုက်သွားနိုင်တယ်လေသူ့နှလုံးသားနဲ့သူ့အုံနောက်ထဲကရှိသမျှဆွမ်းအားတွေကိုညှစ်ထုတ်ပြီးဒီအိတ်ခမ်းဆောင်ကိုမျက်နှာနှစ်ဖက်ရှိအောင်ကြိုးစားထားတယ်သို့မဟုတ်သိုးရည်ကြုံတဲ့ဝင်ပလွေဖြစ်အောင်အားထုတ်ထားတယ်စိတ်ထားဖြူစင်သူတွေရဲ့အမြင်မှာအလွန်တရာမှလှပသက်ဝင်နေပါလိမ့်မယ်ဒါပေမဲ့တအားလှတယ်ရက်ကြည့်နေရမှာရမင်းရုပ်လေးရဲ့ဘက်နဲ့တဲ့ဇက်မှာအယောင်လေးတစ်ယောင်ထက်ကျင်လာတယ်ဒါနဲ့ပဲစောက်တံကိုကင်လို့နေရင်ကြီးအနီးလျှောက်သွားလိုက်တယ်လိုအပ်သောနေရာမှာခရမ်းရောင်ဖျော့လေးကိုရေးတုပြီးသွားတော့နောက်ပြန်ဆုပ်ပြီးကြည့်မိပြန်တယ်ရပြီရင်ထဲမှာလွယ်ပိုးထားတဲ့အလုံးကြီးတစ်လုံးလဲလွတ်ကျသွားသလိုပေါ့ပါသွားရတယ်နေရင်ဆေးပကြီးကားကြီးတွေဒီနေရာမှာဒီဆုပ်ချက်မှာအဆုံးသတ်သွားပါပြီကကြိုးစင်နေတဲ့ရမင်းရုပ်လေးကသူ့ကိုပြုံးကကြည့်နေတယ်နေရပြည့်နီးရှိနေတာမို့ကြည့်ရတာခန္ဓာလွန်လာရဲ့ပြီးတော့အေးချမ်းလွန်လာရဲ့အင်းကြီးမှုတို့ရရှိအောင်လဲရမင်းရုပ်လေးရှိနေရဲ့ခြေရင်ဘက်နေရန်တစ်ခုလုံးကိုအေးရောင်များသာအသုံးပြုထားတယ်လေဒါကလည်းရည်ရွယ်ချက်ရှိပါတယ်အေးရောင်နဲ့ဆွဲတဲ့ရုပ်ပုံတွေရဲ့သဘောတဘာဝကကြီးရှုသူအနီးကနေတဖြည်းဖြည်းဝေးသွားသလိုခံစားရစေတတ်တယ်လေညဉ့်နွမ်းတဲ့ရည်ရွယ်ချက်နဲ့အခန်းထဲရောက်လာသူပုဂ္ဂိုလ်ဟာနေရန်အပြည့်ဆွဲထားတဲ့ရမင်းသူစာရဲ့ပုံတူပကြီးကားကိုကြည့်ပြီးပထမလှလိုက်တာလို့ခံစားရမယ်ပြီးလျှင်ကြည့်နေရကနေရမင်းသူစာမှာသူနဲ့ဝေးသွားသလိုစိတ်မှာခံစားနေစေရမယ်ဟုတ်ပါတယ်တကယ်လဲဝေးရပါလိမ့်မယ်အဲ့ဒီအတွက်လည်းရှေ့မှာဆွဲထားပြီးသားရုပ်ပုံတွေကတာဝန်ယူပါလိမ့်မယ်အိတ်ခမ်းလေးရဲ့ခေါင်းရင်းဘက်နေရာမှာတောင်ပံကိုဖြန့်လို့ထိုးသုံးဟန်တိမ်ငှက်ကြီးတစ်ကောင်ရှိနေပါတယ်ညာဘက်ခြမ်းမှာတော့လေဆယ်မွေးကိုခါလို့မန်ဖီကိုက်ခဲမိဟန်ရှင်သစ်ကြီးပဲလက်ဝဲဘက်ခြမ်းမှာတော့ရန်သူပြေးရနောက်မပြတ်လိုက်လံဝှေ့သက်မှတ်ဥကျွစုံနွားကြီးတစ်ကောင်ရှိနေတယ်ရမင်းသူစာရုပ်ပုံနဲ့ပေါင်းရင်အိတ်ခမ်းဆောင်ရဲ့နေရင်လေးခုမှာတစ်ဖက်တရုတ်ကြစီနေပေါ့ရမင်းသူစာဟာလူကိုကိုစားပြုပြီးလူဟာရေဓာတ်ကိုကိုစားပြုတယ်နွားကတော့မြေဓာတ်တိမ်ငှက်ကလေဓာတ်ရှင်သစ်ကြီးမှာမီးဓာတ်ကိုကိုစားပြုကြတယ်ဒါဟာမြေရည်လေမီးအခြေခံဓာတ်ကြီး၄ပါးဖြစ်သလိုဓာတ်ကြီး၄ပါးရဲ့အရှိန်အဝါကိုကူးဆက်ရယူလိုက်ခြင်းလည်းဖြစ်တယ်ပကြီး၄ပုံနဲ့ရမင်းသူစာရုပ်ပုံတစ်ခုကိုသာအေးရောင်နဲ့ဆွဲထားပြီးကြံရုပ်ပုံများကိုတော့အပူရောင်ကိုသာသီးသန့်အသုံးပြုရေးဆွဲထားတယ်ရေဆွဲခြင်းတစ်စောက်ရမင်းသူစာရုပ်လေးကိုကာကွယ်ဖို့ဆိုတဲ့စိတ်အမူအရာမှာအတိအကျနေပြီးနှုတ်အမူအရာနဲ့လည်းမပြတ်ရွတ်ဆိုခဲ့တယ်ဒါပေမဲ့ရုပ်ပုံတစ်ခုနဲ့တစ်ခုအသုံးပြုရွတ်ဆိုနည်းတွေတော့မတူဘူးပေါ့လေနောက်ပြီးစိတ်အစဉ်မှာမပြတ်ဖြစ်တင်ထားတဲ့စွမ်းအင်ကိုလည်းအသုံးပြုလို့ပေါ့နွားရုပ်ပုံမိုးဆုံးမြေဆုံးလိုက်ရမယ်ယာကတဏရဲ့အကျိုးပြစ်ကိုတိတိထိဝှေ့သက်ရမယ်မရက်မတက်ယာကကင်းငင်းသူနဲ့စိတ်ထားဖြူစင်သူများကိုမထိခိုက်စေရသိငှက်ပုံမိုးဆုံးမြေဆုံးလိုက်ရမယ်ယာကတဏရဲ့အကျိုးပြစ်ကိုတိတိထိထိုးတော့ရမယ်မရက်တက်ရယာကကင်းငင်းသူနဲ့စိတ်ထားဖြူစင်သူများကိုမထိခိုက်စေရချင်းသေးရုပ်ပုံမိုးဆုံးမြေဆုံးလိုက်ရမယ်ယာကတဏရဲ့အကျိုးပြစ်ကိုတိတိထိမန်ဖီကိုက်ဖြတ်ရမယ်မရက်တက်ရယာကကင်းငင်းသူနှင့်စိတ်ထားဖြူစင်သူများကိုမထိခိုက်စေရထိုစကားတို့ကိုရုပ်ပုံတစ်ခုချင်းစီလိုက်နှုတ်အမူအရာနဲ့အပြည့်အဝနေထိုင်ခဲ့တယ်ကိုယ်မူအရာနဲ့လည်း
ကိုယ်စမ်းညံ့စွာရှိသလိုရေးဆွဲထားခဲ့တယ်။သူ့ရဲ့ကိုယ်စမ်းအားစိတ်ဆွမ်းအားနဲ့စေတနာတို့စနစ်တကျပေါင်းစုံသွားတဲ့အခါလိုအပ်လာတဲ့အချိန်ကာတစ်ခုမှာထိုရုပ်ပုံတွေအသက်ဝင်လာပါလိမ့်မယ်။ပြီးလျင်သူခိုင်းသည့်အတိုင်းအတိအကျလုပ်ကြလိမ့်မယ်။ပကြီးပုံများပြီးစဉ်မှာနောက်ထပ်အရေးကြီးတာတစ်ခုကရုပ်သေးရုပ်လေးများကိုကျိုးရှည်တက်ပြီးအခန်းရဲ့မျက်နှာချက်မှာချိတ်ဆွဲဖို့ပါ။တခြားရုပ်တွေလည်းမဟုတ်ဘူး။ဇက်ပွဲသုံးရုပ်တွေဖြစ်တဲ့ဇော်ကြီးရုပ်ဘလူးရုပ်စစ်သူကြီးရုပ်မူးမရုပ်တငယ်တော်ရုပ်မင်းသမီးရုပ်စတာတွေကိုအခန်းရဲ့နေရာအနှံ့မှာချိတ်ဆွဲပါမယ်။လေးသာပြတင်းကိုဖွင့်လိုက်တဲ့အခါအပြင်မှဝင်လာသောလေးရှိန်အေးအေးနဲ့အယုတ်လေးတွေလှောက်ရှားကခုန်နေပါလိမ့်မယ်။လက်ပတ်အသက်ဝင်နေပါလိမ့်မယ်။ပြီးရင်တော့အိတ်ခန်းဆောင်ကြီးတစ်ခုလုံးအတွက်အရေးကြီးတဲ့အခန်းကဏ္ဍကိုရောက်လို့လာခဲ့ပြီ။ဝေလူဝတီမင်းသမီးလေးအိတ်ဆက်အနားယူနိုင်ရန်တလွန်ညောင်စားသွန်းလုပ်ဖို့အတွက်လည်းဖြစ်ပါတယ်။ထို့အတွက်တခြားမင်းသမီးများလိုတန်ဖိုးကြီးကျွန်းသစ်တို့ထွန်းထုသွန်းလုပ်ဖို့မကြည့်ရဘူး။ကြောက်သားကိုအသုံးပြုပြီးတော့မှအများနဲ့မတူတမူထူးခြားအောင်ကြံဆောင်ဖို့ရည်ရွယ်ထားတယ်။ဒါမှလည်းအုတ်တခါစီတန်လျက်တခါအချမှာကိုနှုတ်စိတ်အမူအရာကိုထဲထဲဝင်ဝင်ထဲ့သွင်းအသုံးပြုနိုင်မယ်လေ။အဲ့ဒီအတွက်တော့အနည်းငယ်ခက်ခဲလှတယ်။အကြောင်းကစိတ်အစဉ်ကိုနှမျိုးခွဲပြီးအသုံးပြုမှဖြစ်တဲ့အတွက်ကြောင့်ပဲ။ပထမတစ်ခုကတော့ဝေလူဝတီမင်းသမီးတို့သူ့ရဲ့ရမင်းရုပ်လေးဤတလောညောင်ဆောင်ထက်ဝဲချမ်းသာစွာအိတ်ဆက်အနားယူနိုင်ဖို့ဖြစ်ပြီးနောက်တစ်ခုမှတော့ချက်စဉ်ဘက်သဘောဆောင်တယ်။စိတ်အစဉ်နဲ့နှုတ်ထွက်စကားကိုလည်းတိတိကျကျအသုံးပြုနိုင်ဖို့လိုအပ်တယ်။ဤတလောညောင်ဆောင်ထက်ဝဲဝေလူဝတီမင်းသမီးလေးချမ်းသာစွာအိတ်ဆက်အနားယူနိုင်ပါစေ။ဤတလောညောင်ဆောင်ထက်ဝဲဝေလူဝတီမင်းသမီးလေးချမ်းသာစွာအိတ်ဆက်အနားယူနိုင်ပါစေ။ကောင်းမြတ်သောစိတ်ထားနဲ့နှုတ်အမူအရာများမှာအတိအကျရွတ်ဆိုတယ်။ပြီးလျင်တစ်ဆက်တည်းအနေနဲ့ထိုစိတ်နဲ့နှုတ်ထွက်စကားကိုမေ့ပြလိုက်ပြီးဝေလူဝတီနဲ့ပျော်ပါဖို့ကြံဆောင်သူမည်သူမဆိုတလွန်ထက်ဝဲကြောချလိုက်သည်နှင့်ငရေကြီးရှိထက်မြအလျံကြီးကြီးတောက်လောင်သောမိသားများကဲ့သို့ပူလောင်ခြင်းကိုခံစားရပါသည်အကြိမ်ကြိမ်ပါပဲအုတ်တခါစီတန်လျက်တခါချတိုင်းသူအကြိမ်ကြိမ်ရွတ်ဆိုခဲ့တာပါအဲ့ဒီအတွက်ကြောက်ပဲလားတော့မသိပါဘူးတန်လျက်ကင်ထားတဲ့လက်မှာအားတစ်ခုနဲ့ကပ်ပါပြီးမမြင်ရတဲ့ဆွေတော်မျိုးတော်ပေါင်းတွေနဲ့တလွန်ညောင်စားကိုသူတိဆောက်ခဲ့တယ်လေလက်ဖက်ရည်သုံးတော်ဆောင်ထဲမှာ6ကြာစာပြုလာမဲ့တကောက်သားဟာလမ်းရွှေတော်သူရဲ့ပင်ဖိမှုကြောင့်အိတ်ခမ်းဆောင်တဲ့ကိုရောင်လဲလဲရောက်လာပါလိမ့်မယ်ထိုအခါမှာချိန်သားကိုက်ထွန်းညှိထားတဲ့မိတိုင်များနဲ့အိတ်ခမ်းဆောင်ရဲ့လှပခန့်ညာမှုကိုရင်သက်ရှုမော်တွေ့ရပါလိမ့်မယ်အသင်ရှိနေမဲ့ဝေလူဝတီမင်းသမီးလေးကတလွန်ညောင်ဆောင်ကိုဇာတိန်တိန်ကာရန်လို့အထဲမှာခေတ္တခဏလှဲရောင်းအနားယူထားတဲ့ကြောင်းနဲ့အရှင်တို့အလုတ်ကြွေပြုရန်ကိုလက်သက်ဆင်အောင်မည်ဖြစ်ကြောင်းပြောဆိုကအခန်းတွင်မှထွက်သွားပါလိမ့်မယ်ထိုအခါတူဦးတဲ့ကြံ့နေမိတကောက်သားဟာမင်းသမီးလေးပြောသလိုတလွန်ညောင်ဆောင်ထက်ဝဲအနားယူကောင်းယူနိုင်တယ်သို့မဟုတ်နေရန်ပပတ်လည်းမှဆွဲထားသောပကြီးပုံများကိုကြည့်ပြီးအံ့ဩတကြီးလည်းဖြစ်နေနိုင်တယ်အထူးသဖြင့်ခြေရင်းဘက်နေရန်မှာရှိသောကကြိုးဆင့်နေဟန်မင်းသမီးလေးကိုကြည့်ပြီးတော့ပါဒါပေမဲ့ကြီးနေရင်နဲ့မင်းသမီးလေးဟာသူ့အပါမှဝေးသွားသလိုခံစားရပါလိမ့်မယ်ပြီးရင်တော့တခြားနှစ်ရန်တွေကိုဆက်မကြည့်တော့ပဲကြည့်ကောင်းလဲသူကြည့်နိုင်ပါတယ်တလွန်ညောင်သားရှိရာဇာသိန်းတိန်တင်တို့ဝင်သွားပါလိမ့်မယ်ညောင်ဆောင်ထက်ဝဲထိုင်ပြီးမင်းသမီးလေးထွက်ပေါ်လာမိတကားပေါက်ရှိရာကိုတအုံနွေးနွေးနဲ့စောင့်မျှော်နေလိမ့်မယ်အတွေ့ထူတဲ့မင်းသမီးနဲ့မကြခင်ပျော်ပါရမယ့်အရေးကိုတွေးပြီးရင်းတွေခုန်နေပါလိမ့်မယ်ထိုခဏမှာပဲသူ့အကြည့်တွင်သို့ဝင်လာမိအမည်ကအရိပ်များပါချိတ်ဆွဲသောအယုတ်များကနောက်ကျောမှထွန်းလာမဲ့မိတိုင်လင်းကြောင်ဇာတိန်တိန်ပေါ်ဝဲအရိပ်များဖြင့်ကွက်ကွက်ကွက်ကွင်းပေါ်လာပါတော့မယ်ဘလူးရုပ်ဇော်ကြီးရုပ်စစ်သူကြီးရုပ်ကံကောင်းလို့လေငြိမ်ရင်ထိုအရိပ်များမှာတလွန်ညောင်သောပပတ်လည်တွင်ရက်ပြီးသူ့ကိုကြည့်နေပါလိမ့်မယ်ကံဆိုးလို့လေတိုက်ရင်တော့ဇာတိန်တိန်ထက်ဝဲပြေးလွှားလှုပ်ရှားလာပါတော့မယ်တချို့မှာဂဲညာပြေးလွှားလိုက်တချို့လည်းနီးလာလိုက်ဝေသွားလိုက်ပြီးရင်တော့အာပူတယ်စိုးကျော်တလွန်ညောင်ဆောင်ပေါ်မှာဝုန်းကနေလှိမ့်ဆင်လိုက်တယ်ကြောပြင်တစ်ခုလုံးကစီအိုးတဲ့ထဲ့ကြော်ခံလိုက်ရသလိုကြက်ကြိုက်စုအောင်ပူလောင်ကာသွားတယ်ဘောင်းမီကိုကမန်းကနန်းဆွဲတင်ရင်တလွန်ညောင်ဆောင်အားတရေတပတ်ဖွယ်ကြည်လိုက်မိသည့်ခဏဝေါင်းကနေချင်းသေးဟိမ့်တဲ့ကြီးက
နေစီကွဲမတက်အနီးကထွက်ပေါ်လာတော့တယ်ဟာချင်းသိကြီးနေရတဲ့ကချင်းသိကြီးဆိုးကျော်အကြောက်ကန်နေရပြေးကလိုက်စင်မှာပဲပြင်းထန်သောအားတစ်ခုနဲ့ဝှက်ခတ်လိုက်သည့်ဥယျာဉ်တစ်ဖက်တီကဆိုးကျော်၏ကျမ်းပိုကိုလွတ်ဆင်ကျသွားတယ်ထိတ်လန့်တကြားလှည့်ကြည့်တော့နောက်တစ်ကြိမ်ဆောက်ဝှက်ရန်အပြင်းလာနေသည့်နီညူရောင်နွားကြီးတစ်ကောင်အတန်နဲ့အတူနေရန်စီသို့ဆိုးကျော်လွတ်ဆင်ကသွားတယ်နံရိုးတွေကြိုးကြည့်ကုန်ပြီလားမသိဆိုးကျော်ဘာမှစဉ်းစားမနေတော့ရှိသမျှအားကိုသုံးကတွေးယူတွေးသမ်းဖြင့်အခန်းထဲမှပြေးထွက်ခဲ့လိုက်တော့တယ်ဒါပေမဲ့တခွက်ခွက်အတန်တွေထပ်မံကြားလိုက်ရသည်ခွာသည်များလောက်ကြပါဦးနွားကြီးလိုက်ဝှေ့နေတယ်လောက်ကြပါဦးနွားကြီးထင်မဲမထားသောအမြင်အာရုံနဲ့သွေးပြတ်သွားမှုကြောင့်လေကားမှပြေးစင်းတွင်ဖြေချော်ကအောက်သို့ဒလိကောက်ဝေပြုတ်ကျသွားတယ်ဦးကောင်းကိုငုတ်ရင်အာမန်ပြေးပြေးလိုက်လာနေသောနွားကြီးမှလွယ်ပြီးသူ့မျက်လုံးထဲမှာဘာမှမမြင်တော့နွားကြီးလောက်ကြပါဦးနွားကြီးသူ့အနီးရောက်လာတော့မည်ဟုတ်တယ်နွားကြီးသူ့အနီးရောက်လာပြီသူ့ကိုဝှေ့သက်တော့မည်ခန္ဓာကိုယ်မှာနာကျင်မှုအလုံးစုံကိုကြိတ်မိတ်ခံရင်စိုးကြော်ထပြေးရပြန်တယ်ဒါပေမဲ့ဆန်နှန်းဆောင်အပြင်ရောက်စင်မှာပဲထင်မှတ်မထားသောဖြစ်ရတစ်ခုကဟိန်းတန်ကြီးတစ်ခုနဲ့တူအပေါ်တက်စီမှသွားအဆွဲများကိုဖျဲကြရင်သူ့လက်ကုပ်ကိုခုံအုပ်လိုက်သောကိုက်ခဲမှုတစ်ခုစိုးကြော်မထိန်နိုင်တော့ပဲမြေပေါ်နှစ်ပတ်သုံးပတ်လှိမ့်ဆင်သွားတယ်လက်ကုပ်မှလည်းသွေးတွေဖွေးကနေရဲသွားတယ်အာမလုပ်ပါနဲ့ကြောက်ပါပြီမလုပ်ကြပါနဲ့ဗျာကျွန်တော်ကြောက်ပါပြီလက်ပင်ကိုလက်ဖြင့်အုပ်ကင်လေးရဲ့အယူတယောက်လိုစိုးကြော်အော်နေမိတော့တယ်ထိုခဏမှာပဲအိမ်ဝါမှပြေးထွက်လာသောနနီကြီးရဲ့ခြေတံခုံထလာသောချင်းသေးကြီးလေဆံမွေးများပြီးတော့တွေးဆက်ဆက်ကြားနေလျက်မှာမလုပ်ကြပါနဲ့ဗျာကျွန်တော်ကြောက်ပါပြီနောက်မလုပ်တော့ပါဘူးစိုးကြော်ပြေးသည်ပြေးရင်းနဲ့တောင်းပန်စကားတွေတွေးယူတွေးတန်းအော်ပြောသည်သူမှားခဲ့ကြပြီဝေလူဝတီရုပ်ပုံရှိတလွန်ပေါ်ထိုင်ရင်သူတကူရီလိန်ဖြော်ဖြေမိခဲ့ပြီတလွန်ညောင်ဆောင်ပေါ်လှဲအိတ်ကြောချမိခဲ့ပြီသူမြည်သို့လွတ်အောင်ပြေးရမည်နီထိုခဏမှာပဲတောင်ပန်ခတ်တန်တစ်ဖြက်ဖြက်ကိုကြားလိုက်ရတယ်ဟင်မောကြည့်မိတော့စူးရဲသောမျက်လုံးတွေနဲ့သူ့စီဥတီပြန်တန်းလာနေတဲ့တိမ်ငှက်ကြီးတကောင်အာကြောက်စရာကြီးနော်စိတ်ကကြောက်စာကိုဖတ်နေရမှာရင်ဘက်ကိုဖိရင်ပြောတယ်နန်းတွေကအိုက်လောက်တောင်အညှို့ကြီးတယ်တဲ့လားအညှို့ကြီးတယ်ဆိုတာထက်ရမင်းသူစာကိုချစ်တာနောက်ပြီးတဏှာရာဂတွေကာမဂုဏ်အာယုန်တွေအပေါ်ခါခါတီးတီးယုံမုံမိနေရတာလေပါမှာပေါ့ကြောက်စာတိုင်းကဆိုရင်တော့ရမင်းသူစာနဲ့ပျော်ပါဖို့ကြိုးစားသူမှန်သမျှကတက်ကြီးလေးပါးထဲမှာရှင်တန်နေပြီးလွတ်မြောက်မှမထင်ဘူးနော်မလွတ်ဘူးသူတို့ရဲ့စိတ်နဲ့အမြင်အာရုံကိုစက္ကန့်မလဲအောင်ထိုးနဲ့တိုက်ခိုက်ခြင်းခံခဲ့ရတယ်တချို့ဆိုယူသွားတယ်တချို့ဆိုအကြောက်လွန်ပြီးတေသွားတယ်တချို့လည်းပြေးရင်လွှားရင်နဲ့အလှမ်းမတော်တို့ကျိုးပဲ့တာတွေတောင်ဆောင်တောင်ကုန်းပေါ်ကလိတ်ကြတာတွေမြစ်ထဲရေကန်ထဲပြေးစင်းသားတာတွေနဲ့ဒုက္ခိတတွေဖြစ်သွားကြတယ်အဲ့ဒီတဲကမှရှာရှာပပတယောက်တော့မြင်မှန်ရပြီးတတ်တာရခဲ့တယ်။အော်မြင်းငယ်လေးနဲ့နားထောင်နေရမှာစိတ်မှာတက်ပြင်းမိုးကိုချတယ်။အဲ့လောက်ကြီးဖြစ်ခဲ့တာဆိုတော့ဝေလူဝတီစံတန်းဆောင်ကြီးကိုတန်တရမဝင်ရဘူးလား။တက်ဦးစကားကမေးတင်သောမေးခွန်းတစ်ခုရပါ။အဖိုးကြီးတဲ့ညိုကတန်တရမဝင်ခံနိုင်ယူလားကွာဒီလောက်ဟိုးလေးတကြော်ဖြစ်ကြတာတန်တရဝင်တာပေါ့ဝင်လို့လေမြို့တော်ဝင်ကိုတော်တိုင်းဆန်တန်းဆောင်ကြီးကိုလာရောက်စစ်ဆေးတယ်လေဒါပေမဲ့သူတို့ကဘာဖြစ်မှလဲရမင်းသူစာနဲ့ပျော်ပါရအောင်လာကြတာမှမဟုတ်တာအဲ့တော့ရောက်လာသူပေါင်းကတန်တရားဖြစ်စရာဘာမှမတွေ့တဲ့ပြင်နန်းဆောင်ကြီးရဲ့ရင်သက်ရှုမောပဲခံစားမှုကိုချီးကျူးပြီးသားပြန်သွားကြတယ်နောက်ပြီးရမင်းသူစာအပါဝင်ရန်ရွှေအပေါင်းမှလည်းအဲ့မှနေကြတာပဲဘာမှမဖြစ်ကြတာရမင်းသူစာဆိုအိတ်ခန်းဆောင်ကတလုံးပေါ်မှာညသိမပြက်သူအိတ်ဆက်ခဲ့တာပဲသူဆိုအလွန်တရာမှအိတ်ဆက်လို့ကောင်းပြီးရောက်လာသမျှအမျိုးသားတွေကငရဲမီးနဲ့အမြိုက်ခံရသလိုပူလောင်နေဆိုတော့သူကိုယ်တိုင်တော့ဘေဒီတပုတ်လိုဖြစ်နေခဲ့တာအင်းပေါ့နော်အကောလုံးအံ့ဩနေကြမှာပေါ့တခုတော့ရှိတယ်လက်ဖက်ရည်သုံးတော်ဆောင်နဲ့ပတ်သက်လို့တော့တန်တရားဝင်ပြီးကြတယ်ဒါပေမဲ့လည်းမပြောပါတော့ပါဘူးအကျိုးအပြစ်တဲ့အံ့ဩချီးမွမ်းပွဲတွေကပြောမကုန်အောင်များနေတာကိုစိတ်ညီဦးကောင်းကိုသာရေရောင်လေးညှိလိုက်မိတယ်ဒါနဲ့နန်းရွယ်ရမင်းသူစာကရောပြန်မဆောင်ကြတော့ဘူးလားအဖိုးကြီးတဲ့ညိုကတပ်ပြင်ကိုချရင်ဦးကောင်းကိုလေးလေးရဲတယ်ဆန်နှောစင်း
ဆန်နန်းဆောင်တိဆောက်ခြင်းကာလတစ်ဆောက်နဲ့ဖွင့်ဝဲနေ့တွေမှာရမင်းသူစာကိုထွက်တွေ့ဖို့ဆရာကြီးအရိယကိုတော်တိုင်တိုက်တွန်းပါတယ်ဒါပေမဲ့နန်းတွေတော့မတွေ့တော့ဘူးအရင်ကတည်းကသူ့ရဲ့ချက်ကပိုင်ဆိုင်နိုင်ဖို့ဆိုတာထက်ကာကွယ်ပေးဖို့ကိုပဲဥတီထားတဲ့ဥစ္စာရမင်းသူစာကိုတိုင်ကလည်းတံပြင်မင်းသားကိုသာမေတ္တာတတ်ဝင်မယ်သူသိထားတယ်လေအဲ့ဒါကြောင့်ဟိုးအရင်ကတိုင်အဝေးကသာငေးနေမိတော့တယ်နောက်ပြီးသူ့ပုံစံကလည်းမပြုတ်မပြင်းမထိန်သိမ်းဖြစ်သလိုနေဖြစ်သလိုစားဆိုတော့တစ်ချိန်ကအစောလက်တစ်ထေးလေးနန်းနယ်ဆိုတာတော့ဘယ်သူမှမရိပ်မိကြတော့ဘူးသူ့ရဲ့ချက်အောင်မြင်တယ်လို့ပြောရမှာပေါ့နော်အတိအကျပေါ့ကိုနှုတ်စိတ်အမူအရာ၃မျိုးရဲ့စေတနာရဲ့ရမင်းသူစာပေါ့ချစ်ခင်တဲ့စိတ်ရဲ့ကိုပေါင်းစည်းလိုက်တော့သူဖြစ်စေခြင်းတဲ့ရည်ရွယ်ချက်ကအဲ့ဒီချိန်တည်းမဟုတ်ဘူးခေတ်ဆက်တိုင်အောင်အတွန်းရှည်တည်တတ်နေတာပေါ့ထိုအချိန်မှာပဲရွာလမ်းမထက်စီမှအတကုံအော်ဟစ်တန်တစ်ခုကိုကြားလိုက်ရတယ်နွားကြီးပြိုနွားကြီးကျွန်တော်ကိုလိုက်ဝှေ့နေတယ်လှုပ်ကြပါဦးဆိုကျော်လွတ်ခနဲ့အတန်ထွက်သွားသည်ကမန်နေဂျာတက်ဦးသူတို့အားလုံးလဲခေါင်းထောင်သွားတယ်ဟာရှင်သိကြီးခုံတော့မယ်ကျွန်တော်ကိုခုံတော့မယ်ပြေးလာနေပြီအာမလုပ်ပါနဲ့ကြောက်ပါတယ်တိတ်ငှက်ကြီးတယ်ကျွန်တော်ကိုမလုပ်ပါနဲ့သူယူသူတန်းအော်ဟစ်ရင်အိမ်ရှိမှဖြတ်ပြေးသွားတော့စိုးကျော်ကိုမြင်လိုက်ရတော့ဒီကလေးတော့အိတ်ခမ်းဆောင်ထဲမှာအမှားတစ်ခုခုလောက်ခဲ့မိပြီထင်တယ်ကွယ်အဖိုးကြီးတန်းညိုစကားဆုံးမန်နေဂျာတက်ဦးမှာသူဦးတဲ့အော်ဟစ်ပြေးလာတော့စိုးကျော်နောက်သို့ပြေးလိုက်သွားတယ်နွားကြီးအနီရောင်နွားကြီးကျွန်တော်ကိုတတ်တော့မယ်ကဲကြပါအောင်ဗျာကျွန်တော်နောက်မလို့တော့ပါဘူးအနိဋ္ဌာယုံကြုံလိုက်ရတော့အခြေအနေကိုကြည့်ပြီးစိတ်ညစ်နေတဲ့စိတ်မှာမနေနိုင်တော့နောက်ပါဒီများဆက်ဖြစ်ကြတယ်လေဝေလူဝတီဆန်တန်းဆောင်ကြီးဘာဆက်ဖြစ်သွားလဲဆရာကြီးရောပြီးသွားပြီလားနန်းနယ်နဲ့ရမင်းသူစာရောအလင်းစလိုထွက်လာတော့အမေစကားများမဆုံးခင်ဖះကြီးကပြီးသွားတယ်ဒါပေမဲ့ထီးတင်ခွင့်ကြုံမသွားဘူးဘာဖြစ်လို့လဲအဓိကလာမှာပဲနန်းတွင်းထဲမှာအရေးခင်းကြီးဖြစ်ခဲ့တယ်ကျွံယုံတွေတစ္ဆာဖောက်မှုကြောင့်ဥဒ္ဒမိဖုရားနဲ့တံပြင်မင်းသားတို့ရဲ့အကြံစီကိုအရှိဆန်တို့ဘက်ကရိမ့်မိပြီးလက်ဦးမှုရယူလောက်ကြံနိုင်ခဲ့တယ်နန္ဒသူမင်းသားလေးအစိတ်ခက်အသက်ခံလိုက်ရတယ်ဟဲဖះဥဒ္ဒမိဖုရားလည်းတစ္ဆာရှိအမှုတန်းတချို့နဲ့လွတ်မြောက်အောင်တိတ်ဆောင်ပေမဲ့မအောင်မြင်ခဲ့ဘူးမိုးမေးအရက်မှာပဲတိတ်ဆောင်ထွက်ပြသူအလုံးလက်စတုံးခံလိုက်ရတယ်တံပြင်မင်းသားလည်းသူ့နောက်ပါတက်ရင်တချို့နဲ့ခုခံဖို့ကြိုးစားပါသေးတယ်ဒါပေမဲ့တစ်ဖက်ကလက်ဦးမှုရယူပြီးအသာသီးရသွားတော့ထွက်ပြေးခွင့်တော့မတာခဲ့ဘူးအင်းရှိစံကိုတော်ရှိမှတင်လက်ရဖန်ဆီးမိခဲ့တယ်နောက်ဆုံးတော့ကွက်မြက်ခံလိုက်ရတာပါပဲစိတ်ညီစုပ်တိုက်လက်မိရဲ့အာနာမမောသူတို့ရဲ့ဇက်သိန်းကမလှနိုင်ကြပါလားတံပြင်မင်းသားကွက်မြက်ခံလိုက်ရပေမဲ့ပြဿနာကငြိမ်မသွားခဲ့ဘူးပရိသတိတွေရဲ့ထုံးစံကကျူပွန်ခုတ်ကျူငုံမကြံလေအဲ့လိုဆိုတော့တော်လန်ပုံကန်လိုသူသွေးတောက်စရင်ကိုလိုက်ကြတယ်အဲ့ဒီစရင်ကလည်းရမင်းသူစာရှိဒီမှာရှိမှန်သိသွားကြတယ်ဒီနေရာမှာမိန်းမတွေရဲ့အချစ်တွေကတိတ်ရဲတယ်ကွယ်ဘလို့စစ်မေမေသွေးတောက်စရင်ဖွက်ထားရရက်ကိုရမင်းသူစာထုတ်မပြောဘူးဖះရေအဲ့တော့ဘာဆက်ဖြစ်ကြတယ်အလောကြီးမေးလိုက်တော့စိတ်ညစ်မေးကိုအဖိုးကြီးသားညိုကအေးစီးသောအမူအရာနဲ့နှကန်းကိုပြုံးရောင်ပြုရင်အဲ့ဒါရဲ့အဖြေကနောက်ဆုံးကျန်တဲ့ကြောက်စချက်မှာအားလုံးရှိနေတယ်စိတ်ကြီးဘုံနဲ့ထားရက်လိုက်တော့တယ်အဖိုးကြီးသားညိုအပေးကိုမစောင့်နိုင်တော့ပဲဖျားစဉ်ရှိရလို့အလင်းမြန်သွားရင်ဖျောင်းချက်တွေပေပွားနေတော့ကြောက်စကိုလှမ်းယူလိုက်တယ်ပြီးတော့ကြောဘက်ကျန်ရှိရကိုလှမ်းကြည့်လိုက်တော့စာဆဆုံချင်းစိတ်ကြီးတကူလုံးတောက်မက်ကသွားတယ်ချက်ချင်းပဲကြောက်စချက်ကစိတ်လက်တွင်တို့ထိုးပေးရင်တဲအိမ်ပေါ်မှာပြေးဆင်းမိပြီးတော့ကိုဘယ်လိုလဲစိတ်ကြီးအဖြေပေးလိုက်တာကဆန်နန်းဆောင်ကြီးစီဒုံအာဆရာကြီးအရိယာမောင်ကြီးအခန်းတကားကိုတုံထုရင်အောက်ခေါ်လိုက်မိတယ်ဒါပေမဲ့အထက်ကနေတုတ်ပြန်တန်ကိုမကြားရဘူးဆရာကြီးကျွန်တော်မောင်ကြီးပါတကားဖွင့်ပါဦးသူညံတန်များကြောင့်တစ်ဖက်ခန်းမှာရှိနေတဲ့နန်းရွယ်လဲနိုးလာရတယ်မောင်ကြီးဘာဖြစ်လို့လဲခုချိန်ဒီအခန်းထဲကဆရာကြီးထွက်မလာသေးလို့အိတ်များပြောနေတာလားအဲ့ဒါတော့မဖြစ်နိုင်ဘူးဒီလောက်နေမြင့်အောင်ဒီဆရာကြီးတစ်ခါမှမအိပ်ဘူးကျွန်တော်စိတ်တင်ညဘက်အလုပ်လုပ်တာတွေများပြီးအထဲမှာတစ်ခုခုဖြစ်နေပြီထင်တယ်နန်းရွယ်စိုးရိမ်ကသွားရတယ်တစ်ချိန်ကဆရာကြီးပြောဘူးသောစကားများလဲနားထဲမှာပဲ့တင်ထက်လာရတယ်အိပ်ရမွားတဲ့ရက်တွေခုနောက်ပိုင်းတော်တော်များနေပြီတဲ့ဒီပုံတိုင်းဆိုမဖြစ်ချေတော့
နန်းတွေတရင်တစ်ခုကိုအလင်းမြန်ယူကတကားကိုကန့်လန့်ကဖွင့်လိုက်တယ်အထက်ရောက်တော့ပွင့်နေတော့ပြတင်းတကားတစ်ချက်ကလွယ်ရင်သူတို့ထင်တယ်လို့မဟုတ်ပဲဆရာကြီးအရိရတဲ့အခန်းထဲမှာရှိမနေခဲ့ဆရာကြီးမောင်ရွေးကတော့တကြောကြောဟစ်ခေါ်ရင်တွေးလို့တွေးညာရှာဖွေတယ်သို့တော့ရှိမနေတော့ပြတင်းတကားပေါက်ကနေဆရာကြီးအရိရတက်နေရထွက်သွားခဲ့ပြီဒါပေမဲ့ဆရာကြီးမှာသူ့အစားစိတ်ဝင်စားပွဲတွေကိုအခန်းထဲမှာခြံထားရစ်ခဲ့တယ်ဒါဘာတွေလဲအလုတ်စပွဲပေါ်စီတင်ထားသောကြောက်စာချက်များကိုနန်းရွယ်ယူကြည့်လိုက်မိတော့ဒါဆရာကြီးရေးထွင်းသွားတဲ့ကြောက်စာတွေလားဟုတ်တယ်ဒါဆရာကြီးရဲ့ကြောက်စာတွေပဲမောင်ရွေးကအတီးပြူလာတယ်ညတိုင်းကြောက်စစ်တန်ကြားနေရတာဒါတွေသူလုံနေတာလားဟုတ်လိမ့်မယ်ကျွန်တော်တို့ကအတန်ပဲကြားရတာလေဆရာကြီးကသူ့ခန္ဓာဝင်တာကြိုက်တာမဟုတ်ဘူးသူဘာလုပ်လဲဆက်စုတာလည်းမကြိုက်ဘူးနန်းရွယ်နီးစက်ရကြောက်စာတစ်ချက်ကိုဖတ်ကြည့်လိုက်တယ်ထိုအခါမှာပဲသူ့နှလုံးသေးတို့စုပွဲရင်ထိုးသွားလေရဲ့ဒါတွေကကြောက်စာချက်တည်းမှာသူ့ရဲ့ဖြတ်တန်းမှုတွေတစုံတစရှိနေတယ်ပြီးတော့အကျဉ်သူသည်ဆိုတဲ့နန်းသားကနောက်ဆုံးထွင်သွားသည့်ကြောက်စာပဲကြောက်မုံစားများကိုလက်ဖြစ်သက်ရင်မောင်ရွှေးကဆိုလာတယ်နန်းရွယ်ကြပြကြရယူဖက်ကြည့်လိုက်တော့ဖျားရည်အိုထိန်ဆက်ပေါ်ရက်လိုက်မိတဲ့ကဲ့သို့သူ့အမြင်အာယုံတွေဆက်ချလဲသွားခဲ့ပါပြီဒါဟာနမိတ်တစ်ခုလားကြောက်စာကိုဖတ်ပြီးမောင်ရေးကိုယ်တိုင်လည်းမျက်လုံးပြူးကသွားတယ်ကျွန်တော်တို့ဘာလုပ်ကြမလဲကဲရမှာပေါ့ရမင်းသူစားကိုကဲရမယ်ရမင်းသူစားကိုအမြဲဆုံးသွားခဲ့ရမယ်မောင်ရေးမင်းဆရာကြီးနောက်ကိုလိုက်ဆရာကြီးကိုရှာရမင်းသူစားစီငါသွားမယ်နန်းရွယ်အားကုန်သုံးကအိမ်တွင်းမှပြေးထွက်ခဲ့လိုက်တော့တယ်ရမင်းသူစားလေးကိုကာကွယ်ပေးလို့မှုတစ်ခုကလွယ်ပြီးသူ့အတီးနဲ့အာယုံမှာဘာမှရှိမနေတော့နန်းရွယ်ပြေးနေတယ်ရမင်းရုပ်လေးရှိရရက်စီရမင်းရုပ်လေးကိုကာကွယ်ပေးလို့မှုစိတ်ရောဟုတ်နေနဲ့ကိုယ့်ရဲ့ဝင်သက်ထွက်သက်ကိုပင်တတိမရတော့အောင်အာကုန်သုံးပြီးပြေးနေတယ်သူစားကျွန်တော်လာနေပြီနော်မကြောက်နဲ့သူစားဘာမှမဖြစ်စေရဘူးကျွန်တော်လာနေပြီစိတ်ထဲမှာသာပြောနေတာလားနှုတ်ကပဲရေရွတ်နေတာလားမသေးခွဲတော့ထို့သို့သောကာလမှာပင်ဝေလူဝလီဆန်နှန်းဆောင်တစ်ကြီးရဲ့လေးသားဆောင်အရက်စီမှာတော့ဟုံးကနေဆောက်တွန်းလိုက်သောအရှင်ကြောင့်လေးသားဆောင်ကြမ်းကင်းပေါ်သူမခွေလဲကျသွားတယ်လက်ပြင်တစ်လျှောက်စီမှာစူအောက်သွားမိကိုအန်ကျိတ်ခံရင်အသက်ကိုယ်သာသူမပြင်းပြင်းရှူထားမိတယ်ခန္ဓာကိုယ်နေရနှက်မှလည်းရိုက်နှက်နှိပ်စက်ထားမှုကြောင့်သွေးချင်းချင်းနှီးနေပြီလက်နှစ်ဖက်မှာလည်းနောက်ပြန်ကျိုးတုတ်ထားတစ်ဖြစ်လုံးလုံးလှုပ်ရှား၍မရထိုစဉ်မှာပဲအာနာဘကွက်သားထက်ယူပညံ့သောမျက်နှာနဲ့ရဲမက်တူတကားဝါမှထွက်လာပြီကဲဘလို့လဲပြည့်တဲ့သာနင်းတို့တော်မောင်နင်းလင်းတော်မောင်တံမြင်မင်းသားထားခဲ့တဲ့ပိစာရွက်လိပ်ဘမ်းမှဖွက်ထားတယ်ကျမမသိဘူးချက်ချင်းပဲတင်းမှခတ်ထန်သောမျက်နှာများကောက်ကျစ်မှုတို့အစားထိုးဝင်ရောက်လာတယ်။အော်နင်ကအခုချိန်ထိလင်းတော်မောင်ကိုကာကွယ်ပေးနေတော့မို့ဟုတ်လား။ရဲမက်ကလက်တစ်ဖက်နဲ့သူမသပင်ကိုဆောက်ဆွဲယူပြီးမျက်နှာကိုမောသေးတယ်။ပြီးတော့နောက်လက်တစ်ဖက်နဲ့အားကုန်သုံးကပါးကိုရိုက်ချလိုက်တယ်။ဖြောင်းကနေအတန်နဲ့သူရမင်းသူသားရဲ့ခန္ဓာကိုယ်မှာကျမ်းပြင်ပေါ်သို့နှစ်ပတ်သုံးပတ်လိမ့်ထွက်သွားတယ်။နှကမ်းမှသွေးတွေမေးသည့်ပေါ်ထိမ့်မနိုင်စွာရှံကြကုန်တယ်။ရပါတယ်ဒီလောက်လေတော့ဆောင်းမဖွဲ့တော့ဘူး။မောင်တော်ပေါ်ပေးထားတဲ့ဂရိနာကျင်မှုတွေအားလုံးထပ်ပူပြီးတန်ဖိုးရှိနေတယ်လေနှကမ်းကိုဖိခိုက်ရင်တစ်ချိန်ကပေးခဲ့တဲ့ဂရိတို့ကိုမေ့မသွားအောင်စိတ်ထဲမှာအကျဉ်းချင်းစောက်တည်လိုက်တယ်မောင်တော်အတွက်အရေးကြီးတယ်ဆိုဒီပေရွက်လေးကိုနှမတော်အတန်းနဲ့လဲပြီးကာကွယ်ဆောက်ရှောက်ပါမယ်ပြီးတော့ဟက်ခနဲ့တစ်ချက်ရင်မိသွားတယ်ခံစားနေရတဲ့ဝေဒနာတွေယူပြည့်သလိုပျောက်သွားသည့်အလားပဲရဲမက်ကတတွေးကိုကြစ်ခနဲ့ထွေရင်အနီးကဲရောက်လာပြန်တယ်ဖြည့်စမ်းပြည့်တဲ့သာပေစာရွက်လိပ်ဘယ်မှာလဲနင်းလင်းတော်မောင်တစ္ဆပေါက်တံပြင်းမင်းလဲငါတို့ကွက်မြက်လို့ကန့်တော့ကုန်ချပြီဒါကိုနင်ကဘသူအာကိုနဲ့အသေးမနေရတာတော့ဟမ်ကျမသိပါတယ်အဲ့ဒီအတွက်ကြောင့်ပဲမောင်တော်အပေါ်ပေးထားတဲ့ဂရိကိုကျမစောက်သိနေတာနောက်တစ်ချိန်လှိတ်ထွက်သွားပြန်တယ်ရဲမက်ကမလှမ်းမကမှရက်ကြည့်နေတော့သူ့ရောင်ရင်များဘက်လှက်ကဂုံယူသလိုအော်ပြောရဲ့ရောင်ရင်တော့ရေဒီမိမကတော့အသားနာလို့မဝသေးဘူးထင်ရဲ့ဗျာဟုတ်ပါကိုရင်ရဲ့ကျုပ်ဖြစ်ကိုတော်လေးအမိတ်နဲ့လာရတယ်သူကအစင်းသူ့အလှကိုကြည့်ပြီးရိုက်နှက်လို့မပြောနဲ့လက်ဖြာနဲ့တော့မတိုးရပါဘူးဗျာတွေးလေးလင်းကြီးကြားမှာတော့ကြည့်ပါဦးအလှလေးကမပြက်ဘူးပြို့ဟာဟာထိမ့်ပါအောင်ကိုရင်ရဲ့ဒီစကားတွေကအများကြားရင်ဖြစ်မသိတော့ပါဘူးကဲကိုရင်ရောကိုတော်လေးအမိတ်တိုင်းလှုပ်ရှားရှိတတ်တာဆက်လုပ်ပါတော့
ကျော်တို့မှာကတခြားတောင်းဝင်များလဲရှိသေးရဲ့လေဗျာဒုတိယလူစကားဆုံးတော့ကိုရင်ရောဆိုသည်နှိပ်ဆက်လက်ဆရဲမက်မှာရမင်းသူစားအားသပင်မဆွဲ၍ဒူးထောက်ထိုင်စေရင်ဒီမှာပြည့်တစားကျုပ်တို့အခုလာတာအာနာဖိဆန်သူတေတံပြန်စီဆိုတဲ့အိမ်ရှိကိုတော်လေးရဲ့အမိန့်နဲ့နော်မင်းကိုကျုပ်တို့အချိန်မီကွက်ပြစ်နိုင်တယ်ကွက်မြက်ပြစ်နိုင်တယ်ရဲမဲ့စကားကြောင့်သူမမဲ့ပြောင်တစ်ခုပြုံးမိသွားရဲ့မင်းကိုကျုပ်နောက်ဆုံးတစ်ချိန်မေးမယ်တံပြင်ကိုတော်ပေးခဲ့တဲ့သွေးတောက်စင်ကိုကျုပ်တို့လက်အပ်မလားမအပ်ဘူးလားနှခမ်းကြိုက်ထားလျက်မှပင်ဦးကောင်းကအလိုလိုမော့သွားတယ်ပြီးတော့ရှင်တို့လှုပ်ရှားရှိတာလားလှုပ်ပါလေကျမကတော့မောင်တော်ပေါ်ပေးထားတဲ့ဂရိစကားကိုဒီဘွားတည်းမဟုတ်ဘူးနောက်ဘွားထိဆက်လက်ထမ်းရွက်ဖို့အသင့်ပဲရဲမဲ့ရဲ့အန်တာကျိတ်တံကိုကြားရရတယ်အသက်ရှူတံလဲပြင်းထန်လာသလိုရင်ဘက်ကြီးလဲမိုးမောက်သွားတယ်ကောင်းပြီလေဒီလောက်တောင်ဖြစ်လာတာမင်းတို့မိန်းမသေဖို့ပဲကောင်းတယ်ရဲမက်ကသူမသပင်ကိုဆွဲရင်းလေသာဆောင်အစွန်းတို့တရွတ်တိုက်ဆွဲခေါ်သွားတယ်ဥယျာဉ်ပြားတစ်ခုလုံးကျွတ်ထွက်သွားသလားတောင်ထင်လိုက်ရတယ်အမျိုးသမီးတစ်ယောက်နှိပ်စက်ခံနေရမှုကိုအရသာခံကြည့်နေတဲ့သူ့ရောင်ရင်းတွေလည်းနောက်မှလိုက်ပါသွားတယ်အမိုးဆွန်းရောက်စဉ်မှာဆွဲထားတဲ့သပင်ကိုလွှတ်ချရင်ကဲကိုရင်တို့ကျုပ်သူ့ကိုဘလို့တတ်ရမလဲဗျဒီကနေပဲတွန်းချလိုက်ရမလားဒါမှမဟုတ်ရင်ကျုပ်ပဲအဆုံးစီရင်လိုက်ရမလားကျွမ်းကျင်ရနေတာလောက်ပါလေကိစ္စတုံဖို့တာအဓိကပဲလေဗျကိုရင်ရောဆိုသူကခေါင်းကိုတက်ဆက်ဆက်ညိတ်ကဆောင်းဓာတ်ကိုဆွဲထုတ်လိုက်တယ်ဒီပဏီတိုင်းကယောက်ျားတွေကတော့ကျုပ်ကိုမလို့မုန်းထားတော့မှာပဲဗျာဘက်နဲ့အတွေ့အာယုံထူးလာကြီးရဲ့ဆိုတဲ့ရှာချပပမိမကိုမှကျုပ်ကတပ်ပြစ်လိုက်တာကိုဟာဟာဟာဒါပေမဲ့လည်းကျုပ်နာမည်ကပြောစမတ်တွင်ကြံခဲ့မှာဆိုတော့မုန်းခံရကြိုးလဲနှက်ပါရဲ့ဗျာကဲအချိန်လင့်ကြည့်မယ်လှုပ်ရှားရှိတာလှုပ်ကြအောင်စို့ရဲမက်ကစောင့်ဓာတ်ကိုနေမှာထောင်ကြည့်တယ်အသွားကနေအောင်အောက်မှာတစ်ဖက်ဖက်လင်းနေတယ်ကြည့်နေရင်လည်းငကားတစ်ကောင်ကွတ်မြူလာသလိုပါပဲပြီးတော့ရမင်းသူသားအနီးကိုလျှောက်ရင်ဒူးထောက်ထိုင်ချလိုက်တယ်နောက်မှတော့သူမရဲ့ဘယ်ဘက်ပခုံးကိုကန်လို့စောင့်ဓာတ်ကိုရင်ဝါမှာတိလာပါတယ်အိဆက်မှုနဲ့အတူခြုံထက်သောအသွားဖျားကအင်ကြီးအပေါ်အင်ကြီးကိုဖောက်လို့အသားကိုဆူနစ်လာတယ်သူမပြုံးမိလိုက်သလားကဲပြည့်တစားရဲ့ဖရာတရားကိုအာယုံပြုနောက်ဘွားမှလည်းဒီလိုဘွားမျိုးထက်ရပါစေလို့ဆုတောင်းဟာဟာအန်ကိုဖိကျက်ရင်ကိုရင်ရောမျက်လုံးတို့တစုံတရာပူကက်ခံလိုက်ရတယ်လို့ပြူးလာတယ်ပြီးတော့စိတ်ချလက်ချတာသွားပြီးတော့ပြည့်တစားရဲ့နင့်ဖရာကြီးကိုငါတို့ထီဆက်တင်ပေးမယ်ဟလားထိုးသွင်းလိုက်တော့အာတခုကြောင့်ဓာသွားကအသားကိုဖောက်ကဝင်သွားတယ်သူမခန္ဓာကိုယ်လည်းဆက်ခနဲ့တစ်ချက်တုံသွားတယ်အတွေးအာယုံကောင်းလုံးသူလေးရေသွားပြီးတော့ဟေးသွားပြီးတော့သွေးတွေပွက်ခနဲ့အန်ကြလာတယ်တစ်ဆက်တည်းဆိုသလိုမျက်လုံးတွေပြဝေကုန်တယ်အယောင်တွေရှိနေပေမဲ့မသေးကွဲတော့ဘူးတေတာစမ်းသလားကိုမေးကြည့်တော့တန်ဖိုးနဲ့ပု္ပ္ပစာတစ်ပုဒ်လိုအဖြေကိုကြည့်ပြီးပြုံးမိလိုက်သေးတယ်မောင်တော်တော်ကန်တော်ကုန်ရပြီပဲမောင်တော်ရှိရရဲ့လိုက်ခွင့်ရတော့ကကန်ထူးသူတယောက်ဖြစ်ခဲ့တယ်ဆိုတာသူတို့သိသိကျင်လိုက်တာထိုစဉ်မှာပဲအာကောင်ချစ်ခေါ်တံတစ်ခုကခြံဝါးစီမှာထွက်ပေါ်လာတယ်သူစားဝေဝါးနေညမှာအတန်ကြားရရက်ကိုလှမ်းကြည့်မိလိုက်တယ်ခြံဝါးမှာလူတယောက်ဒူးထောက်ကထိုင်နေတယ်တလှိုက်လိုက်မောနေပုံကယူဇနာရာချီပြေးခဲ့ရသလိုမျိုးမိုးစိတ်မွေးပပြိုင်မွှေးတွေနဲ့သပင်မှာဖွာလန်ကျဲလို့သူဘသူလဲဘာကြောင့်များတေးရန်ဆဲဆဲသူမနာမည်ကိုခေါ်လိုက်တာလဲပြူတက်လာသောသွေးများကိုအန်ထုတ်ရင်အာယုစိုက်ကြည့်ပြီးတော့သူစားဒီချိန်ခေါ်တယ်မှာတော့သူမနစီတို့စီးဝင်ရောက်သွားခဲ့ပြီခေါ်တယ်မှာမြစ်တာတွေပြည့်နေတယ်မချီတင်ခဲ့မှုဝမ်းနည်းမှုတွေယာနှုံးပြည့်ပါဝင်နေတယ်ပြီးတော့ကရုဏာနဲ့ချစ်ချင်းတရားတွေစုဝေးနေတယ်ကာကွယ်ပေးလူမှုတွေအင်အားအပြည့်ပေါ်ရမင်းရုပ်လေးခန္ဓာကိုယ်မှာလိပ်ပြလေးတစ်ကောင်ထွက်ခွာသွားသလိုမြင်လိုက်ရတယ်နာတွင်းမှာတစ်ချိန်ကဆိုင်လက်တန်လေးများလိုကြားရောက်လာတယ်ပြီးတော့ရင်းနှီးခဲ့ဘူးသောတခြင်းတစ်ပုတ်လိုနှလုံးသွင်းမှာအလိုလိုဆိုလိုက်မိတယ်ခွဲရတော့မယ်ချစ်သူရဲ့တဲ့။သူရှိရရက်သို့ဆန်နန်းဆောင်တွင်မှရဲမက်များပြေးလာနေကြပြီ။ရမင်းရုပ်လေးရှိရာကိုနောက်ဆုံးအကြိမ်လှမ်းကြည့်မိတော့ရင်တွင်မှစကားတစ်ခွန်းကအလိုလိုထွက်ကြလာတယ်။အချစ်ဆိုတာကာကွယ်ပေးလူမှုတစ်ခုဖြစ်ကြောင်းနှောင်းလူလို့သိပါစေလေ။ဘာကြောင့်မှမသိသူ့ဦးခေါင်းတို့သည်လည်းအလိုလိုစိုက်ဆင်းသွားခဲ့ပြီ
ထို့သောဖြင့်အကျဉ်သူသည်အချစ်လွန်၍တတ်เสียမလိုပဲသေဆုံးသွားခဲ့တယ်ဒီနေရာပဲစိတ်ညီစကားကြောင့်နောက်တွင်ရက်နေသောစိတ်မှာခေါင်းညှိအတည်ပြုလိုက်တယ်စိတ်ခံစားရလားခံစားရတယ်သူဒီနေရာမှာပဲသေဆုံးသွားခဲ့တာဟုတ်တယ်ခုကိုတို့အခုရှိနေတဲ့ဒီနေရာမှာပဲသူတို့နှစ်ဦးသာဆန်နန်းဆောင်ရှိနေရာတစ်ခုမှာရက်မိနေကြ၏ပတ်ဝန်းကျင်မှာအားတစ်ခုကနှစ်ဦးလုံး၏စိတ်အစဉ်ပေါ်သို့တိတိပပတက်ရောက်နေတယ်အထူးသဖြင့်ရက်နေရာမြေသားအတွင်းမှမြေသားအတွင်းနဲ့ထဲမှာအရှိန်ဝါတစ်ခုသည်သူတို့ခန္ဓာကိုယ်သွေးစည်းကြောင်းအတွင်းသို့ဓာတ်ရိုက်သဘောမျိုးကူလူဆက်ဆံနေတယ်လီသာဆောင်ကြီးကြည်ကြည်စံစိတ်ဘာခံစားရလဲစိတ်ကလီသာဆောင်ရှိရာအရက်စီကိုတွေ့တွေ့ငင်းငင်းလေးလှမ်းကြည့်တယ်ပြီးတော့တမျိုးပဲဝမ်းနေတယ်ယူကျုံမရဖြစ်တယ်ပြီးတော့ချစ်တယ်စကားအဆုံးမှာစိတ်ဤလက်ဖွာနုနုကိုစိတ်ညီကင်တွယ်ဖြစ်ညစ်လိုက်မိတယ်စိတ်ကတန်းတော်ဖြစ်သူ့အချစ်တွေကအခုချိန်ထိရှင်သန်နေတော့မဲ့တော့စိတ်ညီပြုံးလိုက်မိတယ်ပြီးတော့စကားတစ်ခွန်းကိုတူးတူးဆိုလိုက်တယ်တစ်ကန်ကိုအားနဲ့ဖိနေခဲ့လို့နေမှာပေါ့ကွယ်သူအကောင်းဆုံးချစ်ပြသွားခဲ့တာပဲຫນွေလီယူကသူတို့အစောလက်မျိုးလေးကိုဟိုမှဒီမှတိုးဝိတ်ကြည့်တဲ့ကနေတယ်မကြီးပင်တန်းတို့စီမှဖြတ်မောင်းသွားတော့စပယ်ကြီးလှဲလို့ဤတရွှီမိတန်ကိုလည်းကြားနေရတယ်လှဲတဲ့နောက်မှာဖုံတထောင်းထောင်းချကြံခဲ့တော့ဖော်လုံးကြီးများကိုကြည့်ရင်တတိုးနွယ်တယောက်တစုံတယောက်ကိုတတိယကနေတယ်တတိုးနွယ်မင်းသခင်လေးကိုတတိယနေတာလားတပ်ပင်လေးကိုတတိုးနွယ်မတိမတာချလိုက်ရင်အေးကွာအခုလိုရသည်ဆိုငါသခင်လေးကိုတိတ်လွမ်းတာဘာလို့များသခင်လေးငါတို့စီပြန်မလာလဲမသိဘူးနော်တာအောင်ပေါ့ပေါ့လေးပြုံးမိသွားတယ်လာမှာပေါ့ကွာမပူနဲ့တနေ့နေ့တစ်ချိန်ချိန်မှာသခင်လေးငါတို့စီတေချာပေါက်ပြန်လာမှာသူတိတ်ချရတယ်မမလေးရမင်းသူသားကိုအဆုံးစွန်သောကာကွယ်မှုတွေပေးပြီးသွားခဲ့ရင်ပေါ့တကယ်တော့အချစ်ဆိုတာခန္ဓာကိုယ်ကိုပူလောင်စေတဲ့ຢာကမီးတွေနဲ့လုံးလုံးမပတ်သက်ကြောင်းပြီးတော့ကာကွယ်ပေးလူမှုတစ်ခုသာဖြစ်ကြောင်းနှောင်းလူတွေနဲ့များဆုံတွေ့ခွင့်ရခဲ့လျင်မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာသူဆောင်ရဲ့အကျဉ်သူသည်ဆိုတဲ့ဇာတ်လမ်းလေးရဲ့ဇာတ်သိမ်းပိုင်းပဲဖြစ်ပါတယ်ခင်ဗျာအခုလိုဖတ်ရှုခံစားခွင့်ရတဲ့အတွက်စာရေးဆရာသူဆောင်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအဆုံးထိနားဆင်ပေးတဲ့မိတ်ဆွေများအားလုံးလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာဆရာသူဆောင်ရဲ့မူရင်းစာအုပ်ကိုလည်းဝယ်ယူအားပေးဖို့အတွက်တိုက်တွန်းပါရစေခင်ဗျာခုလိုအားပေးတဲ့မိတ်ဆွေများအားလုံးအဆအရာရာအရင်ထက်အဆင်ပြေကြပါစေခင်ဗျာ